Hello, testing 1, 2, 3. Hello, testing 1, 2, 3. Piso on the Melinesia, Puma, the device to Kunet Pian Winusia, Pian Lecan Bibosia. I got a whole by you. Okay, let him know. Janaluria, Canelo, Nelly, no shit. Can be up. No, while we were, no? Okay, Okay, yeah. Canole, Zuma, or I am joining the Hoji lady. Participants. Okay, the wrong winner. Sandy. New line is on it and you do all. Okay. Okay, cool. Screen, you know, yeah, what is computer screen? Yeah, okay, that's what I said. We are when Lala. All right. Okay. And so I computer who did Kajalo. Computer, current computer. Ninja computer, functionality, computer, balloon, you know, yard, no? Kaji resolution, computer, import device, no? General don't computer, the keyboard, mouse, diga, general don't yanaku, no keyboard, mouse, no? I'm only a screen on my computer, my screen, my sweater, light penny. California, pinley, the import device, no? And now we are out the package of like outboard device. Outboard device in there, that's the screen, no, computer screen, no brain data outboard device. Now, I leg on here central processing unit. Now, you know, I general ALU, so we are general, you know, see how the thing that she could not buy no, don't nail. ALU, so a arithmetic logical unit, Halimano, no, I imagine central processing unit. Central processing unit. Hello. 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 Can you hear me? Yes, Hello? yes. Can you hear me? Yes, I can hear you. Okay, now okay. Just now I have to adjust the audio volume, that's why. Okay? Okay. Please go ahead. Yeah, you mute your voice first. Alo, when I did the alo, alo mute look have me. Non pure general solution, point bit of pure, general the video point have now we got the audio page happy, no, now she appear. Okay. As the other general, the central processing unit. That computer own up, they got own up, no computer to be the Bible. Now central processing unit, computer CPU, now cause CPU at the or you need it, Sakalo Kuba, now the Kuyalo, not a Kuaro, computer memory them, I don't know, Masia Matalabo, no computer Masia Matalabo, memory do come, memory maladiga piano, or a jamia piano, Nabai Hidabo, no, a jamia piano, Nabai Hide, or main memory do call it, RAM main memory လို့ခေါ်တယ် random access memory ဒါကတော့ကျွန်တော်တို့ကွန်ပျူတာဖွင့်ထားရတဲ့ပြင်ဒီရှိနေတဲ့ memory နောက်တစ်ခုကတော့ကျွန်တော် hard disk လို့ခေါ်တယ်ကျွန်တော်တို့ mechanical hard disk တွေသူကတော့ processing နှေးတယ်အများကြီးဟိုသိမ်းထားလို့ရတယ်ဒါကြောင့်မလို့ကျွန်တော် hard disk memory ဆိုပြီးတော့လည်းရှိတယ်အဲနောက်ပိုင်းအခုလည်းဟို static memory လည်းပေါ်လာပါတယ်ထားပါတော့အဓိကအဖြစ်ကတော့ main memory နဲ့ backup memory ပေါ့နိเนาะ memory နှစ်ပိုင်းရှိတယ်လို့ကျွန်တော်သတ်မှတ်ထားလို့ရပါတယ်ဒါကြောင့်မလို့ကွန်ပျူတာမှာအဓိကအဖြစ်အပိုင်း၄ပိုင်း
functionality ရအပိုင်းလေးပဲခွဲလို့ရတယ် input device ရယ် output device ရယ်အလဲကောင်က central processing unit ရယ် memory ရယ်ပေါ့နော်နောက်ခုနောက်ပိုင်းမှာတော့ဒါအခု arrow တွေက input ကနေပြီးတော့ central processing unit ထဲကိုဝင်တယ်ဒါ input ဆိုတော့ဒါရိုက်ထည့်တာပေါ့နော်နောက် CPU တွေကနေပြီးတော့ရိုက်ထုတ်စီရချင်းရိုက်ထုတ်မယ် screen မှာပေါ်မယ် output ပေါ့နော် memory ရှိပဲနောက်ကျွန်တော်ကဒီ output ကိုဒီ logical output ကိုကျွန်တော်ကဒီမှာ arrow လေးနဲ့ input တွေကိုပြန်ပြီးထည့်ထားတယ်နော်ဒါလေးကတော့အခုနောက်ပိုင်းမှာခေတ်စားလာတဲ့artificial intelligence ပေါ့ artificial intelligence ဉာဏ်တုရအောင်ကျွန်တော်တို့ကွန်ပျူတာတွေကို artificial intelligence နဲ့အခုဆိုရင်စေကူနိုင်အောင်လို့စေပေါ့ operation လုပ်နိုင်အောင်လို့ဒါမှမဟုတ်ချင်းကားတွေအခုဆိုရင်အရင်ခေတ်စားလာတဲ့ automatic ကားတွေမောင်းနိုင်အောင်လို့ယထာတွေကိုကားတွေနဲ့ယထာတွေကို automatic မောင်းနိုင်အောင်လို့လုပ်တဲ့ဒီ artificial intelligence မှာအထူးသဖြင့်ကျွန်တော်တို့ခုနောက်ပိုင်းမှာခေတ်စားလာ neural network ဆိုတာအရင်ခေတ်စားပါတယ်ဒီ neural network ကကွန်ပျူတာကိုအခြေခံသင်ပေးတယ်သင်ပေးပြီးတော့အဲ့ဒီကွန်ပျူတာကို experience ယူရအောင်ရလာတဲ့ output ပုံမှာမူတည်ပြီးတော့ input ကိုပြန်ထည့်ပေးပြီးတော့ကျွန်တော်တို့ logical ပြန်ပြီးတော့ logical thinking ပြန်ပြီးတော့ improve လုပ်နိုင်အောင်လုပ်တဲ့ method တွေနော်ဒါတွေကတော့ကျွန်တော်တို့ခုနောက်ပိုင်းခေတ်စားလာတဲ့ artificial intelligence မှာ output ကနေပြီးတော့ input ဘက်ကိုပြန်ပြီးတော့ feedback ပေးတဲ့အပိုင်းနော်ဒါကတော့ထားပါတော့ဘုသူနာလည်းပြောလိုက်ပါနော်ကျွန်တော်တို့ input output လို့ပြောလို့ရှိရင်ဒီ screen တွေ monitor တွေပေါ့နော်တကယ်တမ်းကွန်ပျူတာဆိုတာတော့အခုချိန်မှာ robotic တွေနော် robotic တွေကလည်းဒါကွန်ပျူတာတွေပဲrobotic တွေမှာကျတော့သူတို့ဆေးတုပ်တဲ့ robotic ဆိုလို့ချင်းဆေးတုပ်တဲ့ arm တွေပါမှာပေါ့ဗျာမူလီကျက်တဲ့ robotic ဆိုရင်မူလီကျက်တဲ့arm တွေပါမှာပေါ့မူလီတွေကြမကြဖြစ်တဲ့စစ်တဲ့ပေါ့ light sensor တွေပါလေရှိမှာပေါ့အမှာ bottle တွေကောက်လုပ်တဲ့ကွန်ပျူတာဆိုလို့ရှိရင်လည်းbottle တွေကောက်လုပ်တဲ့ဆိုရင် light sensor တွေပါမှာပေါ့နော်အဲ့ဒီလိုမျိုး input output device တွေကဒါကျွန်တော်တို့တာမန်မြင်နေရတဲ့ screen တွေkeyboard တွေနဲ့အများကြီးပို့ပြီးတော့ complicate ဖြစ်နိုင်ပါတယ်ဒါအဲ့လိုမျိုးစက်ရုပ်တွေပေါ်လာပြီဆိုရင်တော့အခုဆိုရင်လည်းစက်ရုပ်တွေကလည်းတော်တော်လေးခေတ်စားလာပြီပေါ့နိနော် okay ဒါကတော့ကျွန်တော်တို့အဓိက basic computer ဆိုတဲ့ definition မှာမေးခွန်းမေးရရှိလို့ရှိရင်အခုကျွန်တော်ခဏ pause လုပ်ပေးပါမယ်အခုမေးခွန်းမေးရရှိလို့ရှိရင်ကျွန်တော်တို့ raise hand လုပ်ပြီးလို့ရှိရင်မေးခွန်းမေးလို့ရပါတယ်Okay so ဘယ်သူမှလက်မထောင်သေးပါဘူးဘာမှလည်းမေးစရာလည်းမရှိတော့သေးပါဘူးเนาะအခုချိန်ဒီကဒါတွေကဘုသူဒ general knowledge တွေပါပဲเนาะကြည့်ရဆိုရင်နောက်ဆင်းသွားအောင်ကျွန်တော်တို့ Okay so ခုနကကျွန်တော်ပြောခဲ့သလိုပဲเนาะကွန်ပျူတာကနော်အဓိကအပိုင်း၄ပိုင်းမှာကွန်ပျူတာကဘာလုပ်ပေးနိုင်လဲလို့ပြောလိုက်လို့ရှိရင်အခုချိန်မှာတော့ကွန်ပျူတာအများကြီးတွက်ပေးနိုင်တယ်ဟိုကလည်းလုပ်ပေးနိုင်တယ်ဒီကလည်းလုပ်ပေးနိုင်တယ်အကုန်လုံးသိကြပါတယ်နော်ကွန်ပျူတာလုပ်ပေးတာလေသို့တော်လည်းနော် fundamentally basically fundamentally နော်ကွန်ပျူတာကဘာလုပ်ပေးနိုင်လဲဆိုတော့တကယ်တမ်းကွန်ပျူတာလုပ်ပေးတဲ့ very fundamental operation ကတော်တော်နည်းပါတယ်နော်အဲ့ဒီနည်းတဲ့ဟာတွေကိုကျွန်တော်အဲ့ဒါတွေကို basic fundamental function တွေကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ machine language လို့ကျွန်တော်အခုခေါ်ကြတယ် computer machine language computer instruction set ဥပမာအဖြစ်ကိုကြည့်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့ CPU ဘာလုပ်ပေးနိုင်လဲဆိုတော့ add လုပ်ပေးတတ်တယ်တဲ့ compare လုပ်ပေးတတ်တယ်တဲ့ in နော် input information လုပ်ပေးတတ်တယ် keyboard တွေကနေ jump နဲ့နော်တနေရာကနေ instruction တနေရာကနေတနေရာကို jump လုပ်ပေးတတ်တယ်တဲ့ဒါဖြစ်ရင်ဒါ jump လုပ်ပါဆိုတော့ jump if လုပ်ပေးတတ်တယ်တဲ့လုပ်ပေးတတ်တယ်အောက်လုပ်ပေးတတ်တယ် store လုပ်ပေးတတ်တယ်စသဖြင့်ပေါ့နော်ဒါမျိုးအခြေခံလုပ်တွေပဲမှာကွန်ပျူတာကလုပ်တတ်တာနော်ဒီအခြေခံလေးတွေကိုမူတည်ပြီးတော့ကျွန်တော်တို့ကကိုလိုချင်တဲ့အခု very sophisticated နော် output တွေ operation တွေလုပ်နိုင်တဲ့ကွန်ပျူတာဖြစ်အောင်ကျွန်တော်တို့ကဖန်တီးယူရတာနော်ဥပမာအဖြစ်ကျွန်တော်တို့ရဲ့ရေးတဲ့ program တွေokay နော်ကျွန်တော်ရေးတဲ့ program တွေဆိုလို့ရှိရင်ကျွန်တော်တို့ကထားပါတော့အဲ့ဒါပြောရင်ရှုံနေမယ်နော်ခဏလေးနော်အဲ့ဒီလို fundamental တွေပဲလုပ်တတ်တာအဲ့ဒီကြကျွန်တော်တို့ကဘာလုပ်ရဆိုတော့ကျွန်တော်တို့ computer program တွေရေးရတယ်နော် computer program တွေရေးရတယ်
နော်အဲ့ဒီ computer အဲ့ကြတော့ computer programming ဆိုတာပါလေနော် computer program ဆိုတာပါလေနော် computer program ဆိုတာ set of instructions to be executed by computer example like TV program ကျွန်တော် computer program ဆိုတာ computer ရေးမင်းဒါပြီးရင်ဒါလုပ်ဟေ့ဒါပြီးရင်ဒါလုပ်ဟေ့ဒါပြီးရင်ဒါလုပ်ဟေ့ဆိုပြီးတော့ computer လုပ်ရမယ့်အစီအစဉ်တွေကိုချရေးထားရင်ချပြီးရေးပေးထားရင် computer အဲ့ဒီအစီအစဉ်တွေလိုက်ပြီးလုပ်ပေးနိုင်တယ်နော်အဲ့ဒီချရေးထားတဲ့အစီအစဉ်တွေကိုကျွန်တော်တို့က computer program လို့ကျွန်တော်တို့ခေါ်လိုက်တာနော် computer program လို့ခေါ်လိုက်တာဥပမာအပြင် TV program 9နာရီခွဲမှာဘာလာပါမယ်ရှင်း10နာရီတို့မှာဘာလာပါမယ်ရှင်း9နာရီတို့မှာဘာလာပါမယ်ရှင်းဆိုပြီးတော့ TV program ကိုအစဉ်လိုက်ချရေးထားသလိုပေါ့ဗျာ computer program မှာလည်းမင်းဒါပြီးရင်ဒါလုပ်ဒါပြီးရင်ဒါလုပ်ဒါပြီးရင်ဒါလုပ်ဆိုပြီးတော့ instruction တွေ computer ကို instruction set instruction တွေကျွန်တော်တို့အစီအစဉ်လိုက်ချရေးထားတာကိုကျွန်တော်တို့ program လို့ခေါ်ပါတယ်နော်အဲ့ကြတော့အဲ့ဒီ program တွေကကျွန်တော်တို့ human understandable format တွေဖြစ်ပါတယ်နော် human understandable format တွေဥပမာအဖြစ်ဆိုလို့ရှိရင်ကျွန်တော် BO A equal to B plus 10ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ computer လေးလာရင်ကျွန်တော် mathematical equation အနေနဲ့တော့ခေါင်းထဲမှာစဉ်းစားလို့မရဘူးเนาะဒါ A ဟာဆိုလို့ရှိရင် B ရဲ့ B plus 10နဲ့ညီပါတယ်သူအဲ့ဒါမျိုးကျွန်တော်တို့ကအဲ့ဒါမျိုးအတွေ့မျိုးမတွေ့နဲ့เนาะဘာပြောင်းတွေးရမလဲဆိုတော့ computer တိုက်ရင် B ထဲမှာရှိတဲ့တန်ဖိုးကို10ပေါင်းပြီးရင် A ထဲကိုထည့်လိုက်ပါလို့ပြောတယ်เนาะ A equal to B plus 10ဆိုပြီးကျွန်တော်တို့ကနေပြီးတော့ဒါ program စာကြောင်းလေးတစ်ကြောင်းရေးလိုက်တာเนาะဒါဆိုရင်သူကဘာပြောတာလဲဆိုတော့ကျွန်တော်ညာဘက်မှာရှိတဲ့တန်ဖိုး B ထဲမှာရှိတဲ့ B လေးကခွက်ကလေးလို့အောက်မိလိုက်ပေါ့ဗျာခွက်ထဲမှာ B ထဲမှာတစ်ခုခုရှိမှာပေါ့ B ထဲမှာနောက်ခွက်ကလေးထဲမှာ9ရှိမလား6ရှိမလား9ရှိမလားမသိဘူးအဲ့ဒါကို10ပေါင်းပါတဲ့10ပေါင်းပြီးလို့ရှိရင် A ထဲကိုထည့်လိုက်ပါတဲ့ဒါက A တန်ဖိုး A ရဲ့ container လေးကိုထည့်လိုက်ပါဒါမျိုးပြောတာဟုတ်ပြီနော်ဒါလေးကကျွန်တော်တို့က program အကြောင်းစာကြောင်းလေးတစ်ကြောင်းပါပဲနော်အဲ့ဒါကိုတကယ်တမ်း machine language ဖြစ်အောင်ကျွန်တော်တို့ကtranslator တွေ compiler တွေ preprocessor တွေကနေပြီးတော့ pre-process လုပ်ပေးပြီးတော့ကျွန်တော်တို့လူနားလည်တဲ့ computer programming language ကို machine language ဖြစ် transform လုပ်ပေးတယ်နော်အဲ့ဒါတွေကို translator တို့ compiler တို့ preprocessor လို့ခေါ်တယ်ကြမ်းမြင်ပါဒါတွေကဘုဒ္ဓတာပါနော်အဲ့ဒါကိုခုနကကျွန်တော်ပြောတဲ့ machine language နဲ့ရေးမယ်ဆိုလို့ရှိရင် at b,10 b ထဲကို10ထည့် b ထဲကို10ပေါင်းလိုက်ပါနောက်ပြီးရင် move a, b b ရဲ့တန်ဖိုးကို a ထဲကို move လုပ်လိုက်ပါဒါမျိုးတော့ပြောလိုက်တယ်အဲကြတော့ကျွန်တော်တို့ရဲ့ programming language တွေမှာ a equal to b plus 10လို့ရေးလိုက်ရင်အဲ့ဒါကို machine language နဲ့ translate လုပ်ရင် machine ကခုနလိုစာကြောင်း2ကြောင်းထွက်လာမယ်နော်ဒါမျိုးအဲ့ဒါမျိုးလုပ်ပေးတာကိုလည်းကျွန်တော်တို့ compile လုပ်ပေးတယ်လို့ပြောတယ်နော်အဲ့ပါတော့အဲ့ဒီမှာအပေါ်မှာ library ဆိုတာလည်းရှိတယ် library ဆိုတာကကျွန်တော်တို့လူတွေသုံးနေကြလုပ်နေကြအလုပ်တွေကိုတော့အသေးစိတ်လိုက်ပြီးမရေးရအောင်တယောက်ကနေပြီးတော့ကျန်တဲ့လူတွေကနေပြီးတော့ဝိုင်းပြီးရေးပေးထားတာကိုကျွန်တော်တို့က library တွေလို့ခေါ်ပါလေနော်အဲ့ဒီ library တွေကိုသုံးပြီး programming language တွေရေးမယ်နော်နည်းနည်းပြောရင်တော့နည်းနည်းရှုပ်ကုန်မှာမသိဘူးနော်ကဲထားပါတော့ကဲဒါတွေကဘုသူတပြစ်တွေပါနော်အဲ့ကြတော့အဲ့ဒီကနေပြီးနောက်တစ်ဆက်ကြည့်ကြအောင်Okay ဆိုတော့ကြတော့ပြန်ပြီးတော့ခေါင်းထဲမှာခုနကကျွန်တော်ပြောခဲ့တာလေးကိုပြန်ပြီးအကျဉ်းချုပ်လိုက်ရင် computer ဆိုတာ very basic primitive လုပ်ငန်းတွေကိုပဲလုပ်တတ်တယ်အဲ့ကြတော့ကျွန်တော်တို့က computer ကြီးကိုကျွန်တော်တို့လုပ်ချင်တဲ့အလုပ်တွေအားလုံးပြီးမြောက်အောင်ဆိုရင်ကျွန်တော်တို့က computer program တွေရေးပြီးတော့ကျွန်တော်ခိုင်းရမယ်နော်အဲ့ဒီ computer program တွေအမျိုးမျိုးရှိတယ်ကျွန်တော်တို့လူတွေတယောက်နဲ့ခိုင်းမယ်ဆိုရင်လည်းလူတွေကိုကိုနားတဲ့ language တွေနဲ့ခိုင်းရမှာပေါ့ဗျာအဲ့ဒီလိုပဲနော် computer ကိုခိုင်းတဲ့အခါမှာလည်း computer နားလည်တဲ့ language တွေရှိပါတယ်အဲ့ဒီ language တွေကိုကျွန်တော် computer programming language လို့ခေါ်တယ်နော် Fortran တို့ Basic တို့အဲစသဖြင့်ဒါတွေက computer programming language အများကြီးပဲ computer programming language တွေရာဂဏန်းရှိပါတယ်နော်ဒါတွေကနာမည်ကြီးတဲ့နော် computer programming language တွေ Fortran တော့အခုဒီမှာ obsolete ဖြစ်သွားပါပြီကျွန်တော်တို့စတင်ကားတော့ Fortran တို့ Pascal တို့စတာတွေနဲ့သင်ခဲ့ရတာပါ Basic ကတော့အခုချိန်ထိသုံးနေပါသေးတယ်အခုချိန်ထိနာမည်ကြီးတဲ့ language တစ်ခုကတော့ဟိုကျွန်တော်တို့စပြီးကျွန်တော်တို့စတင်နေရအခုချိန်ထိနာမည်ကြီးတဲ့ language တစ်ခုကတော့ C programming language ဆိုတာတော်တော်နာမည်ကြီးပါတယ်အဲ့ဒီချိန်တွေကသုံးခဲ့တာအခုချိန်ထိသုံးနေကြသေးတယ်နော်
သူရဲ့ original ကတော့ C programming language လို့ခေါ်ပါတယ်။ Now အဲ့ဒီကနေပြီးတော့ C plus ပြ C++ ဆိုပြီးတော့ဒါ programming language က C ပေါ်မှာမူတည်ပြီးတော့ထပ်ထွင်တဲ့ language တစ်ခုထပ်ပြီးပေါ်ပါတယ်။အဲ့ဒီကနေပြီးတော့နောက်အခုကျတော့ C# ဆိုတဲ့ language တစ်ခုထပ်ပြီးပေါ်ပါတယ်နော်။နောက်ပြီးကြလို့ကြည့်အဲ့ဒီ C# ပေါ်မှာမူတည်ပြီးတော့အခု TypeScript တို့ Angular framework တို့စသဖြင့်ဒါတွေလည်းနောက်ထပ်အများကြီးရှိပါတယ်။အဲ့ဒီကြတော့အခုချိန်မှာကျွန်တော်တို့လူသုံးများတဲ့အခြေခံအဖြစ်လူသုံးများတဲ့လူသိများတဲ့နော်အသုံးများတဲ့ကျွန်တော်တို့ language တစ်ခုဖြစ်တဲ့ C# ကိုကျွန်တော်တို့စပြီးတော့ကျွန်တော်တို့လေ့လာကြည့်အောင်နော်အဲ့ကြကျွန်တော်တို့က program ရေးမယ်ဆိုလို့ရှိရင်အဲ့ဒီ program ရေးဖို့ရာအတွက်ကျွန်တော်တို့ environment လိုတယ်နော်အဲ့ဒီ environment ကိုကျွန်တော်တို့က visual IDE integrated development environment လို့ကျွန်တော်တို့ခေါ်တယ်နော် program ရေးဖို့ရာအတွက် program ပေါ့ဗျာနော်ကျွန်တော်တို့ရေးချင်တဲ့ program ကိုလက်ခံပြီးတော့လက်ခံပေးမဲ့ program ရေးဖို့ရအတွက် program ပေါ့နော်ကွန်ပျူတာပေါ်မှာလုပ်နေသမျှအကုန်လုံးကတော့ program နည်းနဲ့လုပ်နေတာပဲဒါကြောင့်ကျွန်တော်တို့ရေးတဲ့ program ကို program ရေးဖို့ရအတွက် environment area လေးလိုပါတယ်အဲ့ဒါကိုတော့ကျွန်တော်တို့က integrated development environment လို့ခေါ်ပါတယ်အဲ့ဒီလိုမျိုး program တွေကလည်းအများကြီးရှိပါတယ်နော်အများကြီးရှိပါတယ်အဲ့ဒီထဲကနေပြီးတော့ C# ကတော့ကျွန်တော်တို့များသောအားဖြင့်ကျန်တာတွေလည်းသုံးလို့ရပါတယ်သို့တော်လည်းများသောအားဖြင့် Visual Studio ကျွန်တော်တို့အားလုံးinstall လုပ်ပြီးလို့ယူဆပါတယ်เนาะအားလုံး install လုပ်ပြီးတော့စမ်းပြီးပါပြီစက်တွေထဲမှာเนาะအဲကြတော့ဒီ Visual Studio 2019ကိုသုံးပြီးတော့ကျွန်တော်တို့ program တွေရေးပါမယ်เนาะဒါဆိုကျွန်တော်တို့က software development environment ကိုခေါ်တယ်ကျွန်တော်တို့ရိုး notepad တို့ဘာလို့လဲရေးလို့ရပါတယ်သို့တော်လည်းဒီလိုမျိုး Visual Studio လိုမျိုးနဲ့ရေးတယ်ဆိုလို့ရှိရင်ကိုလိုတဲ့ slow လေးတွေအစင်းသင်းကြလာတာလို့เนาะမှားလို့ရှိရင်ဒီနေရာမှားနေပြီဆိုပြီးတော့ပြတာလို့ချက်ချင်းတခါလဲကိုကရှေ့ရေးလိုက်တာနဲ့နောက်မှာ mesh code တခါလဲ direct rapidly အမြန်ထုတ်ပေးတာလို့စသဖြင့်သူကနေပြီးလုပ်ပေးတဲ့အတွက်အများကြီးအသုံးကျပါတယ်ဒါကြောင့် Visual Studio နဲ့ကျွန်တော်တို့သုံးပါမယ်เนาะအခုကျွန်တော်တို့ကဲအဲဆိုလို့ရှိရင်ပြောတာတွေများနေပြီပြင်းစရာကောင်းနေပြီအဲကြ Visual Studio ဟိုတနေ့ကလည်းကျွန်တော်တို့ example program လေးလုပ်တဲ့အတွက်เนาะ Visual Studio ကိုသိသလောက်ဒါလည်းရင်းနှီးသိသလောက်ရင်းနှီးနေပါပြီအဲကြတော့ကျွန်တော်တို့အခြေခံလိုအပ်တဲ့Visual Studio Visual Studio နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့လေ့လာ familiar ဖြစ်အောင်ကျွန်တော်တို့နည်းနည်းကြည့်အောင်ထပ်ကြည့်အောင်เนาะထပ်ကြည့်ပြအောင်နောက်လဲသုံးရင်တန်းလန်းဟိုကျွမ်းကျင်လေ့လာတော့ကျွမ်းကျင်သွားမှာပါเนาะအခုကျွန်တော်တို့ဟိုအခြေခံလိုအပ်တဲ့ functionality တွေရင်းနှီးမှုတွေကြည့်အောင်ဟိုတနေ့ကတနေ့ကလည်းတချို့တွေအကြောင်းသားတွေဆိုလို့ရှိရင်ဟာဟို comment ဟို2 box ပျောက်သွားတာလို့ဟုတ်လားဟိုအနေနဲ့ဟိုဝါကြီးပေါ်လာတယ်ဘာဖြစ်မှမသိဘူးလို့ကုတ်တွေထွက်လာတာလို့ဟုတ်လားစသဖြင့်ဟိုတွေက group ထဲမှာကျွန်တော်တို့ဟိုတွေ့ပါတယ်အဲ့ဒီမှာဟိုနားလည်တဲ့လူတွေကနေပြီးတော့ YB ပြောပေးကြတယ်အင်တာကျေးဇူးတင်ပါတယ်ကျွန်တော်တို့မိသားစုစိတ်ဓာတ်နဲ့เนาะကျွန်တော် team work နဲ့ကျွန်တော်တယောက်တည်းသင်နေမယ်ဆိုလို့ရှိရင်တော့အစတော့ကျွန်တော်တယောက်တည်းသင်မယ်လို့စိတ်ကူးတာနောက်သင်မယ်လို့စိတ်ကူးတော့ကျွန်တော်လူ20လောက်ပဲစပြီးလက်ခံပြီးတော့သင်မယ်လို့စိတ်ကူးတာနောက်ကြဟိုအပိတဲ့လူတွေကလည်းတက်ချင်တဲ့လူတွေကလည်းများဟိုဆရာကျွန်တော်ဆရာကြီးကလည်းမင်းအတန်းဆိုင်မင်းချဲ့ပါရမယ်ကွာဆိုပြီးကျွန်တော်လှမ်းပြောတာနဲ့ကျွန်တော်ကဲဒါဆိုရင်တော့เนาะဒီလိုပဲဟိုတကယ်ဒီထဲမှာလည်းကွန်ပျူတာတက်တဲ့ကွန်ပျူတာကျွမ်းကျင်တဲ့ကွန်ပျူတာနဲ့လှုပ်ရှားနေတဲ့ကွန်ပျူတာကျောင်းပြီးတဲ့ကွန်ပျူတာကျောင်းမှာလေ့လာနေတဲ့ကျောင်းသားတွေကွန်ပျူတာကျောင်းသားတွေပါတယ်အဲ့ကြသူတို့အကူအညီနဲ့ကျွန်တော်တို့များများအကူဆွဲပြီးဆရာဟေးပြောHello โอเคအဲ့ကြသူတို့ရဲ့အကူအညီနဲ့နောက်ကြရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကြာနောက်အခုဒီနေ့စနေနေ့တနင်္ဂနွေလာကြရင်ကျွန်တော်တို့ဟိုလောက်ပေါ့9ယောက်တစ်ဖွဲ့လောက်ကျွန်တော်အဖွဲ့လေးတွေပို့ပဲပြီးပေးမယ်နော်ဖွဲ့ပဲပြီးပေးပြီးလို့ရှိရင်တကယ်လို့ခုနကပြောသလိုမျိုး program လုပ်ရင်တန်းပြဿနာတက်တယ်တို့စက်ကဘာတွေပုံမှန်မသိဘူးလို့ error ထွက်တယ်တို့ဆက်မလုပ်တတ်တော့ဘူးဆိုလို့ရှိရင်ကိုယ့်ရဲ့အဲ့ဒီ9ယောက် group ထဲမှာနော်ကွန်ပျူတာကျွမ်းကျင်တဲ့လူကိုချင်းဒီ9ယောက်ဖြည့်ရှင်းပြီးတော့စဉ်းစားပြီးတော့ဖြည့်ရှင်းကြပေါ့နော်
ဖြည့်ချင်းကြပြီးတော့အဲ့ဒီမှာအဆင်မပြေဘူးဆိုရင်ဒီစီနာလေးကိုတက်ပြီးတော့ရေးကြပေါ့နော်ဒါမျိုးလုပ်ကြတာပေါ့နော်ဒီလိုလုပ်ခြင်းအပြင်ကျွန်တော်တို့ဒီတိတ်ပြီးတော့မကြွားကျင်သေးတဲ့လူတွေမရင်းနှီးသေးတဲ့လူတွေကိုကွန်ပျူတာသမားတွေကနေလက်တွဲခေါ်ခြင်းအပြင်ကျွန်တော်တို့လူတွေအများကြီးပို့ပြီးတော့လုပ်ရမယ်လို့ကျွန်တော်ယူဆတဲ့အတွက်နိုင်လက်ခံပြီးတော့ကျွန်တော်တင်မှာဖြစ်ပါတယ်ငါရတကူခွေခိုင်းပါလေအဲ့ဆိုကွန်ပျူတာကျောင်းသူတွေဟာအကုန်လုံးစုပြီးတော့တကူလို့ဖြစ်မှာစုနေလို့မရဘူးဒီဘောဟာယူလို့ရမယ်နော်သမီး Hello အေးပြောဣဒနာပြောအေးဆရာဟောလေဟိုနေ့က group လောက်ထားတဲ့အထက်မှာသမီးမပါထားလိုက်တော့လေအခုဆရာပြောတဲ့ဒီ Visual Studio ကသမီး download လုပ်ထားတာမရှိဘူးဖြစ်နေဆရာဟုတ်လားအခု download လုပ်မယ်ဆိုလို့ရှိရင် तू ကဟို Visual Studio ဘယ်လောက်လောက်ကို download လုပ်ရမလဲမသိဘူးဆရာကြာတယ်ပြအဲ့ဒီကောင်ကြီးဟိုလောက်တော့တနားရီလောက်တော့ကြာတယ်နော်နောက်ပြီးတနားရီလောက်တော့ကြာဆိုကိစ္စမရှိဘူးအခုဒီကနေနားထောင်တာကိုဒီတိုင်းပဲနားထောင်လိုက်ပါရတယ်နော်ဟုတ်ကဲ့နော်ကနေ hands on နဲပါလေနော်ကနေ hands on နဲမယ်နော် assignment ပဲပေးလိုက်မယ် hands on နဲမယ်အဲ့ကြတော့ဒီတိုင်းပဲနားထောင်လို့ရတယ်နော်နောက်နေ့တွေကြလို့ရှိရင်တော့ hands on လို့ပဲနော်အဲ့ဒီကြတော့ဟိုအခုတော့ဒီတိုင်းပဲနားထောင်နေကြပါရပါတယ်ပြီးကြမှာဒီ group ထဲကိုထည့်လိုက်မယ်နော်ဟုတ်ကဲ့ပါဆရာဟုတ် thank you ပါ Okay ဟုတ်ပြီ very good အဲ့ဒါမျိုးပြောချင်တယ်ဆိုလို့ရှိရင်ဟုတ်ပြီအခုပြောချင်တယ်ဆိုလို့ရှိရင်ဟို unmute လုပ်ပြီးတော့ပြောမယ်ပြောပြီးတယ်ဆိုလို့ရှိရင် mute လုပ်ထားမယ်ဟုတ်ပြီနော်ဒါမှကျွန်တော်တို့ noise တွေမဝင်အောင်ပေါ့နော်ဟုတ်ပြီနော် Okay အဲ့ဒါဆိုရင် Visual Studio ဟိုတနေ့ကသင်လောက်နားလည်ပြီးသားဟိုယဉ်တီးပြီးသားအဲ့ဒီ Visual Studio ကိုကျွန်တော်ထပ်ပြီးတော့ပြပါမယ်โอเคအခု Visual Studio မြင်ရလားကျွန်တော် screen မှာ Visual Studio မြင်ရလားမမြင်ဘူးမမြင်ရပါ မမြင်ရပါဘူးပြန်ပြီး မမြင်ရဘူးတဲ့ โอเคဗျာဟုတ်ပြီပြန် share လုပ်မှရ share တစ်ခုချင်းသွားတာဆိုတော့ screen share stop shareခုမြင်ရပြီလားဟုတ်ပြီဟုတ်ပြီဟုတ်ပြီโอเคရပါပြီโอเคโอเคဟုတ်ပြီကျွန်တော်တို့ဟို Visual Studio မှာလဲဟိုတကယ်တမ်းကျတော့အများကြီးပဲပြသူကနော်အများကြီးပဲဆိုတော့ကျတော့ဟိုကျွန်တော်အကုန်လုံးကိုတော့တခါလဲနဲ့ဟိုစုံအောင်တော့ပြောလို့ဖြစ်လိမ့်မှာမဟုတ်ဘူးပြောလို့ရှိရင်ကျွန်တော်တို့အချိန်ကြီးအများကြီးကုန်သွားတာနော်အဲကြတော့ဟို Visual Studio ကိုလိုအပ်တဲ့အပိုင်းလေးတွေပဲကျွန်တော်တို့အရင်ပြောပြီးသွားပါမယ်နော်အဲ့ဒီကြတော့โอเคအစားပေါ်လိုက်မယ်Okay now Visual Studio မြင်ရတယ်နော် Visual Studio မြင်ရလားရပါတယ်ဆရာရပါတယ်ရပါတယ်ဆရာမြင်ရတယ်နော် Okay Okay အဲ့ဒါဆိုရင်ကျွန်တော် Visual Studio ဝင်လိုက်တာတဲ့ပြိုင်နဲ့ကျွန်တော်ဒီမှာညာဘက်မှာ create new project ဆိုတာရှိတယ်နော်ကိုရှိပြီးသား project တွေဆိုလို့ရှိရင်ဖွင့်မယ်ဆိုရင်တော့အရင်နေ့ကဖွင့်ထားတဲ့ဟာလေးဒီမှာအစင်းလေးဒီမှာနှိပ်ပြီးတော့ဘယ်ဘက်မှာကျွန်တော်နှိပ်ပြီးတော့ကျွန်တော်ဝင်လို့ရတယ်နော်ကိုက project အသစ်လုပ်ပဲဆိုလို့ရှိရင်ဒီမှာ create new project နော်ကျန်တာတွေအများကြီးရှိတယ်ဒါဟိုကျွန်တော်တို့ကိုအသုံးကြတာကိုပဲအရင်လေ့လာကြအောင်နော် create new project ရှိတယ်
အဲ့ဒီ create new project ကိုအခု click လုပ်လိုက်မယ်click လုပ်လိုက်လို့ရှိရင် Visual Studio မှာလုပ်လို့ရတဲ့ project အမျိုးအစားတွေကအများကြီးပဲเนาะအများကြီးပဲเนาะအဲ့ဒီထဲကကိုစိတ်ဝင်စားတယ်ကိုလုပ်နေတဲ့ဟာဘာလဲဆိုတာတော့သိဖို့လိုပါတယ်เนาะအဲ့ဒီမှာကျွန်တော်တို့ language ကကျွန်တော်တို့ C# ကိုသုံးမယ်เนาะအခု C# ကိုရွေးမယ်နောက်ပြီးကြလို့ဒီမှာ platform က ဒီမှာ Windows platform ကိုရွေးမယ်နောက်ပြီးကြရင် application type က project type က desktop application ကိုသုံးမယ်အဲ့ဒီမှာသုံးကြည့်လိုက်ရင်ဒီမှာကျွန်တော်တို့သုံးမှာ Windows Forms application เนาะ a project for creating an application with a Windows Forms เนาะ WinForms user interface เนาะအဲ့ဒါကျွန်တော်တို့အဓိကအဖြစ်เนาะအကြမ်းမြင်အဖြစ်application type တွေကိုအကြမ်းမြင်အဖြစ် application type တွေကို၃မျိုးအကြမ်းမြင်အဖြစ်ကျွန်တော်ခွဲပြီးသိလိုက်เนาะပထမတစ်မျိုးကဒီကွန်ပျူတာထဲမှာပဲเนาะဒီကွန်ပျူတာထဲမှာပဲသုံးတဲ့ program တွေเนาะတခြား across the ကွန်ပျူတာမသုံးတဲ့ program တွေပေါ့เนาะအကြမ်းမြင်အဖြစ်နားလည်ရနော်ဒီကွန်ပျူတာထဲမှာပဲသုံးတဲ့ program တွေဒါတွေကို desktop application လို့ခေါ်တယ်နော်ဥပမာဆိုကြပါစို့ကွန်ပျူတာထဲမှာ calculator လေးသုံးမှုတယ်မလားသုံးမှုတယ်နော်calculator လေးကဒီ program လေးဟာဒီကွန်ပျူတာထဲမှာပဲသူက run တာနော်ဒါ desktop application လို့ခေါ်တယ်အဲ့ဒီလိုပဲ Microsoft Windows တို့နော် Microsoft Office တို့ Microsoft Excel တို့ PowerPoint တို့စသဖြင့် program တွေနော်ဒီ program တွေကကျွန်တော်တို့ဒီ set ထဲမှာပဲเนาะဒီ set ထဲမှာပဲ install လုပ်ထားပြီးဒီ set ထဲမှာပဲသုံးတာเนาะဒါတွေကိုကျွန်တော် desktop application လို့ခေါ်တယ်เนาะနောက်တစ်မျိုးကကြတော့ဘာလဲဆိုတော့じゃ computer browser သိလားသိရနော် Windows browser သိရနော်Chrome တို့เนาะ Firefox တို့ IE တို့ဟုတ်လားเนาะအဲ့ဒီအထဲမှာပေါ်တဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ web application လို့ခေါ်ဟုတ်ပြီနော်အဓိကအပြင်နှစ်ပိုင်းရှိတယ်နောက် desktop application နဲ့ web application နဲ့နော် application လုပ်တဲ့ design ကြီးကအများကြီးကွာပါတယ်သို့တော်လည်းအခြေခံ basic primitive ကတော့ programming ဟာ programming ပဲသဘောတရားတော်တော်တူပါတယ်ဒါကြောင့်မလို့အခုကျွန်တော်တို့ပြောအတန်ဖွင့်ဟုတ်ဆရာနော်လိခါလိုင်းကြသားလို့ဆရာ join ပေးပါအောင်အေးလက်ခံပေးပါအေး okay okay ဟုတ်တယ်၄ယောက် okay လက်ခံလိုက်ပါပြီเนาะအဲ့ဒါကျွန်တော်တို့က application type က mainly ကနှစ်ခုရှိတယ်เนาะအကြမ်းများအဖြစ်ခွဲမယ်ဆိုရင်တော့ browser ထဲမှာပေါ်ရင်ဒါဘာပေါ့ဘာလို့ခေါ် browser application ပေါ့ internet application เนาะဒီ browser ထဲမှာပေါ်တာမဟုတ်ဘူးဆိုရင် desktop application အဲ့ဒီလိုကျွန်တော်တို့အကြမ်းမြင်နားလည်ထားလို့ရတယ်ဟုတ်ပြီเนาะအဲ့ကြကျွန်တော်တို့ကအခုကျွန်တော်တို့လေ့လာမှာเนาะ desktop application ကိုအရင်လေ့လာမယ် desktop application ကိုဘယ်လို program လုပ်မလဲဆိုတာအရင်လေ့လာမယ်နောက်ဒုတိယ course ဒီ course ကနောက်ထပ်ဒုတိယ course မှာကျွန်တော်တို့ browser application တွေ internet application တွေ browser application တွေရေးမလဲဆိုတာကျွန်တော်တို့ transform လုပ်မယ်ဟုတ်ပြီเนาะဒီကသိရတဲ့ knowledge တွေဟိုဘက်ကိုဆက်ပြီးသွားမယ်ဟုတ်ပြီเนาะအဲ့ကြအခုကျွန်တော်တို့အခြေခံ programming concept ရအောင်ကျွန်တော် desktop application ကိုစပြီးတော့လေ့လာမယ် okay အဲ့ကြတော့နောက်တစ်ခုကတော့ကျွန်တော် mobile application ပေါ့เนาะ mobile application ကလည်းသူကတည်တံ့ရှိတယ်เนาะတခါလေကျတော့လည်း browser application တွေကလည်း browser application browser ထဲမှာပေါ်တဲ့ဟာတွေကလည်း mobile မှာလည်း direct ပေါ်ပါတယ်เนาะပေါ်ပါတယ်သို့တော်လည်းကျွန်တော်တို့mobile ပေါ်မှာတည်တံ့ icon လေးတွေနဲ့လေဟုတ်လားနှိပ်ပြီးတော့ဝင်တဲ့ဟာတွေဒါကတော့ကျွန်တော်တို့က phone အတွက်တည်တံ့ရေးထားတဲ့ application ဒါကြောင့်မလို့ကျွန်တော်တို့ mobile application ဆိုပြီးတော့တည်တံ့ကျွန်တော်တို့ပြောလို့ရတယ်ဆိုတော့ကျွန်တော် generally ကျွန်တော်တို့တာမန်သုံးနေတဲ့ program တွေမှာတော့၃မျိုး၃စားခွဲလို့ရတာပေါ့နော် desktop application လား browser application လားဒါမှမဟုတ်ရင် telephone နော် mobile application လားဆိုပြီးခွဲလို့ရတာပေါ့နော်အခုကျွန်တော်တို့လုပ်မှာ desktop application နော်desktop application အဲ့ကြဒါကြောင့်မလို့ကျွန်တော်တို့ဒီအခုရွေးတာမှာ new project လို့ရွေးပြီးတဲ့နောက်မှာကျွန်တော်တို့က language ကို C# ကိုသုံးမယ်နောက်ပြီးကြလို့ရှိရင် platform ဒီเนาะ Windows platform မှာသုံးမယ်platform ဆိုတာလည်းအဲ့ဒီမှာเนาะကျွန်တော်တို့ platform ခုနကကျွန်တော်ပြောမိသွားတယ်နည်းနည်းလေးplatform မှာလည်းကျွန်တော်တို့ကအဓိကအားဖြင့်ကျွန်တော်တို့
Adiga appear, Dongu Shide, Diga appear, no, a Jigi, Diga Dongu Shide, but a matter of Windows application. Janado Kumyada appear, don't a computer, Windows computer, no, Windows application, no, and now application to Kua, Janado, Mac application. A belga, no, iPhone, no, iPad, no, I go on the Janado, application platform too, no. Through iPhone, iPad, my boy in a general application language, Tida, and general the application language, Tida, platform, Tida, general year. Or the body agent or two are those platform too, platform, different platform. Now, by now, the Windows, the Visual Studio, Kuna by ma, the Windows Malaysia, and now we have Mac OS Malaysia. And now platform could be the Unix, no, general Linux, in the Namedi, the platform could be the general, the Sava, no, general, or general company, Gma, general Sava, general Linux could domare, a Linux platform, Linux platform to be general platform at Tomushi, Diga Api, no, I get all, Windows platform, Mac OS platform, Linux platform, no. I'm your Domushi. And Arima, who general Doma, general who Jima, window platform, Jimmy. Abino, I don't know, Windows could you there. C#, Windows, desktop, no, they can't you there. Maybe next Sobion domain. Dima, general project name, project name, general project name. Dima, C#, general or C#, channel basic do, channel language detail, one in a popular. Technical channel of Yolu accurate Peter of Yolu Yare. No, channel language, the Uma, visual basic of our solution, no, Janova, a Gina ye, Dana ye, Bama Padan you, a G de Moko, no, now we are saying, or Indijareo, or Riate, Indijare, Streeter, Indijare, Husband, Darida, automatic look with her, no, no, the general the project name, the Masalo, a G daily in the Jovi Peter, C Shapma. General, salo the difference. I don't know a G or a Gina, a day or a dinner. Go Yoyita and go Yoyita Kunamil, the Ulu. Abina, Akusa, the project name, solution name, program name. Now tell him not a year and Yaila. I lari a conomi, General, salo G the quai. Abina, I don't know a G the use I put it. Test APP1 that's when Janaku TO Gina Yide AO Gina Yide Jana Dina Yide Safi Kubaku Mami will do it. How we know and test APP1 my project name she solution name she sorry project name she solution name she now Jama project you are Bakwale, project Apale, solution of Bakwale, so like an Piome, or a Jamia piano, solution to Kurema, project Kurema, solution to Kurema, project Nakudongu Pane. Tabara, Kuro, General Daria, very complicated, very big application in Jama, Tamuri Lamava, Kulo, the General, project name, solutioning to do it. And now we are saying that location da general hard disk tema aku general look like the project ko Beniama Bay directory ma to time le lu pyo le location ko pyo no location ko pyo la ai ja general wa mania exercise ထဲမှာပါတယ်ကျွန်တော်တို့ရဲ့ဒီ exercise တွေစမလုပ်ခင်မှာ hands on တွေစမလုပ်ခင် exercise တွေစမလုပ်ခင်မှာကျွန်တော်တို့ရဲ့ hard disk ထဲမှာနေရာတနေရာအရင်ဆုံး create လုပ်ထားမယ်။ဟိုမှာဆို basic programming ဆိုတဲ့နေရာတနေရာ create လုပ်ထားမယ်။အခုကျွန်တော် explorer ကိုသွားလိုက် explorer မြင်ရလားမမြင်ရဘူးနော်မြင်အောင်ဗျာမြင်အောင်နော် okay ဘာလို့လဲသူက sharing ကသူကဒီ sharing ကသူတစ်ခုချင်းသွားတာဗျ desktop တစ်ခုလုံး share လုပ်လို့မရဘူးshare Yes. Okay.
Yeah, yeah. ညပြီနော် okay ဟုတ်ပြီဒါကကျွန်တော်တို့ဒါဟိုများသောအားဖြင့်သိမှာပါ file explorer လို့ခေါ်တယ်နော် file explorer အဲ့ဒီ file explorer ထဲမှာဒါ C ဒီမှာ CD ဒါကကျွန်တော်တို့ C hard disk C hard disk D hard disk နော်ဒါC ထဲမှာကျွန်တော်တို့ directory တစ်ခု create လုပ်မယ်ဒီမှာC ထဲကိုဆိုတော့ကျွန်တော်ဒီမှာ create လုပ်ထားပြီးသားเนาะအသစ် create လုပ်မယ်ဆိုလို့ရှိရင် right click လုပ်မယ် mouse ကို right click เนาะ right click relation ဒီမှာ shortcut menu ပေါ်လာမယ်အဲ့ဒီမှာ new မှာကျွန်တော်တို့ folder ကိုရွေးလိုက်မယ် folder ကိုရွေးလိုက်ပြီးတော့ရှိရင်ဒီမှာကျွန်တော်အခုလောလောဆယ်ဒီမှာ test2 ဒါဆိုလို့ရှိရင်ကျွန်တော်တို့ folder တစ်ခု create လုပ်လိုက်တာပေါ့เนาะဒီ folder ထဲမှာအခုလောလောဆယ်ဘာမှမရှိသေးဘူးဒါကြတော့ basic တွေကျွန်တော်ထင်တယ်ဒါတွေကအားလုံးသိထားပြီးသားလို့ယူဆပါတယ်เนาะမသိသေးရင်လည်းသိတဲ့လူကဖြစ်အောင်ပေါ့เนาะဒါနာမည်ပြောင်းရင်ဒီနေရာပေါ်မှာ click တစ်ချက်လုပ်လိုက်ပြီးလို့ရှိရင်ဒါမှမဟုတ်လို့ရှိရင်လည်းဒီနေရာကို right click နှိပ်ပြီးလို့ရှိရင်rename လို့ပြောလိုက်လို့ရတယ် rename ဆိုပြီးတော့ကျွန်တော် name ပြောင်းလို့ရတယ် dst3 စသဖြင့်ပေါ့เนาะအခုလောလောဆယ်အခုတော့ကျွန်တော်ကဒီကျွန်တော်တို့ရဲ့ဒီ course နဲ့ပတ်သက်တဲ့เนาะ file တွေကိုသိမ်းဖို့ရအတွက်ကျွန်တော် basic programming ဆိုတဲ့ directory create လုပ်ထားတယ်เนาะโอเคအခုဟိုဟာ Visual Studio screen ပြန်မြင်ရလားဗျာဟုတ်ပါမမြင်ရသေးဘူးဗျာ မြင်ရသေးနော် မမြင်ရသေးဘူးဗျာ โอเคမြင်ရပြီနော်โอเคမြင်ရပြီနော်โอเคโอเคဟုတ်ပြီโอเคဒါဆိုရင် project name က test f1 เนาะ location က basic programming solution name က test f1 ဒါကျွန်တော်ရွေးမယ်ဒီမှာ location ရပြီเนาะရပြီနောက်ပြီးကြရင်ကျွန်တော် framework เนาะ framework ဆိုတာဘာလဲဆိုတော့ကျတော့ကျွန်တော်တို့ programming ဟိုးအရင်ကတော့ကျွန်တော်တို့ကဒီလိုမျိုး framework တွေ library တွေဆိုတာကျွန်တော်တို့စလေ့လာကြတာဆိုတော့မရှိတော့ကြ program တစ်ပုဒ်ဆိုလို့ရှိရင်အသေးစိတ်အစာဆုံးအသေးစိတ်ကိုယ့်ဘက်ကိုအကုန်ရေးရလားเนาะ screen ပေါ်မှာဟိုပေါ့ button လေးတစ်ခုပေါ်ခြင်းလဲအဲ့ဒီ button လေးကိုကိုယ်တိုင်အသေးစိတ်ကိုယ့်ဘက်ကိုဆွဲရတာเนาะ screen ပေါ်မှာတကယ်ပုံလေးတစ်ခုပေါ်ခြင်းလဲဆိုတော့ dot လေးတစ်ခုချင်းလဲစပြီးအသေးစိတ်အကုန်ဆွဲရတာဟိုတော်တော်ကိုပင်ပန်းတယ်เนาะတော်တော်ကိုပင်ပန်းတယ်เนาะတော်တော်ကိုအသေးစိတ်တွေအဲ့ကျွန်တော်တို့အရင်တော့လုပ်ခဲ့ရတာအခုချိန်ကျတော့ဟိုတအားကွာသွားပြီเนาะကျွန်တော်လုံးချင်တာလေးအကုန်လုံးဒီ common ဖြစ်တဲ့เนาะလုံးနေကြ common ဖြစ်တဲ့အလုပ်တွေဟူသမျှတွေအကုန်လုံး ready made ရှိထားပြီးသားပဲကျွန်တော်တို့အသာဆွဲသုံးယူမယ်เนาะအသာဆွဲသုံးယူမယ်เนาะဥပမာဆိုကြပါတော့ဗျာအရင်တော့ဟိုသင်္ဘောဟိုကားတွေပြင်တယ်ဆိုလို့ရှိရင်ဟိုကားပြင်တဲ့ဆိုင်တွေမှာဆိုတွင်ကုန်ကြီးတွေရှိတယ်ဟာပစ္စည်းတစ်ခုလိုချင်တယ်ဟေးဆိုလို့ရှိရင်တို့ကဘာလို့ဆိုတော့တွင်ထဲမှာတန်တုံးကြီးထည့်ပြီးတော့တခါလေတွင်နဲ့ခုတ်ရတာပဲကိုလိုချင်တဲ့ဟို screw driver တစ်ခုရအောင်ဒါမှမဟုတ်ကိုလိုချင်တဲ့ဟို engine ရဲ့ parts တစ်ခုရအောင်ဒီတန်တုံးအတုံးကြီးကနေပြီးတော့တခါလေဒီပစ္စည်းလေးဖြစ်လာအောင်တို့ခုတ်ရတာအဲ့ဒါမျိုးတွင်ကုန်တွေနဲ့ခုတ်ရတာဟုတ်ပြီနော်အခုခေတ်ကျမဟုတ်တော့ဘူးတခါလေဟိုဘောဟို screw ဆိုရင်လည်းအလွယ်တကူရတာပေါ့ဗျာ engine အလုံးလိုက်ကောက်လဲတာ engine ပြတ်တယ်ဘယ်သူမှ engine ဖွင့်နေတယ်ကွာရှုပ်တယ်ကွာမင်းဟိုမှာ engine တစ်လုံးက9သိန်းပေးရတာ10သိန်းပေးရတာ engine အလုံးလိုက်ကောက်လဲတာအဲ့လိုမျိုးပေါ့နော်ကွန်ပျူတာမှာလည်းကျွန်တော်တို့ကအဲ့လိုပဲအခုတော့ကျွန်တော်တို့ကအသေးစိတ်တွေသိပြီး light လုပ်နေကြမလို့တော့အကုန်လုံးက ready made တွေရှိတာပဲလားအဲ့ဒီ ready made library တွေရှိတယ်နော်ကျွန်တော်တို့ Windows ရဲ့နာမည်ကြီးတဲ့ library ကကျွန်တော် .NET framework ခေါ်ပါတယ်နော် .NET framework ဒီ framework ဒီကျွန်တော်တို့ကဒါ library ပဲเนาะ library ပဲဟိုခေါ်လို့ရှိရင်အဲ့ဒီထဲမှာကျွန်တော်တို့သူအစင်းနဲ့အကုန်လုံးလုပ်ထားပြီးသားပဲကျွန်တော်တို့ကကိုလိုချင်တဲ့ business knowledge ကိုချရေးလိုက်ဖို့ပဲလိုတယ်เนาะကျန်တဲ့အပိုင်းတွေကသူတို့ဖာသူတို့လုပ်ထားပြီးသားเนาะဒါကြောင့်မလို့ကျွန်တော်အဲ့ဒါကိုကျွန်တော်တို့ပါဆိုတော့ .NET framework လို့ခေါ်တယ်ဒီမှာ version တွေအများကြီးရှိတယ်ကျွန်တော်တို့နောက်ဆုံး version ကိုပဲယူလိုက်မယ်เนาะ .NET framework 4.7.2 เนาะ create ကို click လုပ်လိုက်မယ်အဲ့ဒီ create click လုပ်လိုက်တာနဲ့တပြိုင်နက် creative project ဆိုပြီးထွက်လာတယ်ဆိုလိုတဲ့သဘောကဘာလဲဆိုတော့နားလည်ဖို့ရကကျွန်တော်တို့ကဒီ program ရေးမယ်เนาะ program ရေးမယ်ဆိုလို့ရှိရင်အဲ့ဒီ program နဲ့လိုအပ်တဲ့ခုနပြောတဲ့ library တွေလိုအပ်တဲ့အခြား configuration file တွေเนาะလိုအပ်တဲ့ environment တွေအကုန်လုံးကို
Visual Studio ကနေပြီးတော့ create လုပ်ပေးလိုက်တာဟုတ်ပြီနော် create လုပ်ပေးလိုက်တာနော်အဲ့ဒီ create လုပ်ပေးထားတဲ့ file နေသည်ဘယ်မှာရှိတယ်ဒီမှာရှိတယ်နော်ဒါပဲမှာဒီ solution နော် solution test app 1ဆိုတဲ့နော်ဒီထဲမှာဒီမှာ solution ရှိတယ်ဒီမှာအောက်က test app 1နော်ဘိုး character နဲ့ဒါ project name one solution မှာ project တွေအများကြီးပါနိုင်တယ်နော်ဒီမှာ one solution test app 1ရဲ့အောက်မှာနော် project test app 1ရှိတယ်အဲ့ဒီအောက်မှာနော်ဒီမှာ test app 1နဲ့ properties တွေရှိမယ် resources တွေရှိမယ် setting တွေရှိမယ်ဒါတော့နော်ဒီမှာ library တွေရှိမယ်ဒါ references တွေ library တွေရှိမယ်နော်ဒီမှာ screen ပေါ်မှာ draw လုပ်ချင်နေဆိုရင်ဒီ library ကိုသုံးမယ် deployment ဆိုရင်ဒီ library ကိုသုံးမယ် Windows Phone ဆိုရင်ဒီ library ကိုသုံးမယ်စသဖြင့်ပေါ့ဗျာဒါတွေအခုအသေးစိတ်နားလည်ကြမလို့ပါဘူးเนาะဟိုအဓိကရှိနေတယ်ဆိုတာကျွန်တော်ပြောပြတာပါเนาะလိုအပ်တဲ့ file တွေအကုန်လုံးကိုဆွဲသွင်းပေးပြီးတော့မင်း C# နဲ့ Windows environment မှာเนาะ Windows environment မှာ desktop application တခု create လုပ်မယ်ဆိုရင် hori file တွေလိုသကွာဆိုပြီးတော့ Visual Studio ကနေပြီးတော့အကုန်ဆွဲသွင်းပြီးတော့ကျွန်တော်တို့ ready made ပေးလိုက်ဟုတ်ပြီနော်ဒီလိုပဲအကြမ်းမြင်နားလည်ထားလို့ရနော်အဲ့ကြတော့ကျွန်တော်ဒီဘက်မှာရှိတဲ့ကောင်လေးကိုအပေါ်ဆုံးအကောင်လေးကိုကျွန်တော် solution explorer လို့ခေါ်တယ်နော် solution explorer လို့ခေါ်တယ်အဓိကဘာလဲဆိုတော့ကျွန်တော်ဒီ solution ထဲမှာပါတဲ့ file တွေနော်ဒီ solution ထဲမှာပါတဲ့ file တွေအကုန်လုံးအဲ့ဒီအောက်မှာအကုန်ကြည့်လို့ရတယ်ဒါကြောင့်မလို့အဲ့ဒီကောင်ကို solution explorer လို့ခေါ်တယ်ဟုတ်ပြီနော် solution explorer နော်အဲ့ဒီမှာ default အပြင်ကျွန်တော်တို့က form 1ဆိုတာ form လေးတစ်ခုကျွန်တော်တို့ create လုပ်ပေးတယ်ဒါ form 1နော်ဒီမှာသူ program default program main program တစ်ပုဒ်လည်းထည့်ပေးတယ်နော်ဒါတွေကျွန်တော်အသေးစိတ်မသွားတော့ဘူးအဓိကကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲဆိုတော့ကျတော့ဟိုကိုကကားမောင်းတင်မှာဟုတ်တယ်မလားကားမောင်းတင်မှာဟုတ်နော်ဟိုကားပြင်တင်မှာမဟုတ်ဘူးကားလုတ်တင်မှာမဟုတ်ဘူးကားမောင်းတင်မှာနော်အဲ့ဒီကားပြင်တင်တယ်ဆိုလို့ရှိရင်တော့ဟာမင်းဒါ engine ခေါ်တယ်ကွာမင်းဒါ brake ခေါ်တယ်ကွာဒါဘာခေါ်တယ်ကွာအကုန်လုံးရှောက်ပြီးတော့တခါလဲဟို engine ဖုံးပွင့်ပြီးတော့အကုန်လိုက်ပြရမှာဟုတ်ပြီနော်မပြရတော့ဘူးအဲ့မင်း brake နှိပ်လို့ရှိရင်ရက်တယ်မင်း lever နှိပ်လို့ရှိရင်သွားတယ် steering ကွေ့လို့ရှိရင် steering ကိုဒီလိုကွေ့ရတယ်ဒီဘက်ကွေ့ရင်ဒီသွားတယ်ဒီဘက်ကွေ့ရင်ဒီသွားတယ်နော်မရက်ချင်တယ်ကွေ့ချင်တယ်ဆိုလို့ရှိရင်ဟိုဟွာလေးကိုဟိုဘယ်အချက်ပြမီလေးဟွာလုံးနှိပ်ရတယ်ညာအချက်ပြမီလေးနှိပ်ရတယ်ရက်မယ်ဆိုလို့ hazard light လေးရက်လို့ရတယ်စသဖြင့်လိုအပ်တဲ့ခလုတ်တွေနဲ့လိုအပ်တာလောက်ပဲကျွန်တော်တို့သုံးမယ်ဟုတ်ပြီနော်သုံးရင်လမ်းမှာနောက်ပိုင်းညမှာတဖြည်းဖြည်းကျွမ်းကျင်လာမှာတဖြည်းဖြည်းအတွင်းရဲ့ pass တွေတဖြည်းဖြည်းသိသွားလိမ့်မယ်ဟုတ်ပြီနော်အဲ့ကြကျွန်တော်ကအခုသင်တာဒီတကယ်တမ်းဟို C# language ကိုထုံးလို့ချေရေးလို့နှောက်နိုင်အောင်ကျွန်တော်သင်မှာမဟုတ်ဘူးနော် C# language ကိုသုံးပြီးတော့ desktop application တခုဘယ်လိုရေးမလဲရေးတတ်အောင်ကျွန်တော်အရင်သင်မှာနော်အဲ့ဒီမှာရေးတတ်သွားပြီဆိုတဲ့အခါမှာဟာဟို desktop application database application ရေးရင်တလား database နဲ့ပတ်သက်တဲ့ဘက်ကျွမ်းကျင်သွားမှာပေါ့ဗျာနောက်ပြီးကြရင်ဟာ game တစ်ခုရေးမယ်ဟေးဆိုရင် animation game တစ်ခုရေးမယ်ဟေးဆိုလို့ရှိရင် game နဲ့ပတ်သက်တဲ့ program တစ်ပုဒ်ရေးမယ်ဟေးဆိုရင်လည်းgame နဲ့ပတ်သက်တဲ့အပိုင်းကျွမ်းကျင်သွားမှာပေါ့ဗျာအဲ့ဒီလိုပဲဟို graphic နဲ့ပတ်သက်တဲ့ application ဆိုရင်လည်းဟိုလုပ်ရင်တလားဒီလိုပဲတစ်ခုနဲ့တစ်ခုကျွမ်းကျင်သွားမှာပေါ့ဟုတ်ပြီနော်အဲ့ကြတော့ကျွန်တော်ကအခုကအစိမ့်ချင်းပဲကျွန်တော်တို့သွားအောင်ဟုတ်ပြီနော်ဟုတ်ပြီဒါကိုကျွန်တော်တို့က solution explorer area လို့ခေါ်တယ်နောက်ပြီးကြလို့ရှိရင်ဒီမှာအလဲကောင်မှာကျွန်တော်တို့ပေါ်နေတာ form 1เนาะအဲ့ဒီ form 1ရဲ့အခုဒီ form 1ရဲ့သူတက်ဆိုင်ရာ properties တွေเนาะ form 1ရဲ့တက်ဆိုင်ရာ property เนาะအဲ့ဒီ property တွေဒီအောက်မှာဒီ property ဆိုတဲ့ဒီအကွက်မှာပေါ်နေတယ်ဒီမှာကြည့်လိုက်ရင် form 1เนาะအဲ့ဒီ property ရဲ့နာမည်လေးရှိတယ်အဲ့ဒီ form 1ရဲ့ properties တွေဒီမှာအကုန်ရှိနေတယ်เนาะဘယ်ဘက်အချမ်းမှာကနော်ဘယ်ဘက်အချမ်းမှာကဒါကျွန်တော်တို့ two box လို့ခေါ်တယ်နော်ဒီ two လေးကညာသောအဖြစ်ကတော့ဟိုညာသောအဖြစ်အသုံးများတဲ့ဟာတွေဆိုရင်နော်ဟိုမြင်ဘူးပြီးသားတွေပါ label သိနေမယ် list box တို့နော်ကျွန်တော်တို့ text box တို့ဟုတ်လားနောက်ပြီးရင် combo box တို့ check box တို့ button တို့ဒါတွေကကျွန်တော်တို့ computer program တွေမှာတွေ့နေကြဟာလေးတွေနော်သိနေမယ်အခုဘယ်လိုသုံးရမလဲဆိုတာစပြီးကြည့်ကြတာပေါ့နော်ဒါကို two box လို့ခေါ်တယ်နော် two box လို့ခေါ်တယ်နော်အကြမ်းများပြခဏဒီလောက်ပဲသွားပါမယ်ကျွန်တော်တို့ two box ရဲ့အလဲကောင်ကကျွန်တော် development form area ရဲ့နောက်ပြီးရင် solution ရဲ့နောက် properties ရဲ့အဲ့ဒီမှာတခုခုပျောက်သွားတယ်နော်ဟိုတနေ့ကတခုဖြစ်သွားတယ်ဟာ two box ကပျောက်သွားတယ်ဆိုဒီမှာ
မှာပင်လေးရှိတယ်အဲ့ဒီပင်လေးကိုနှိမ့်လိုက်ရင်သူကပျောက်သွားတယ်ဒီမှာရှစ်ဘေးမှာ2 box ဆိုတာရှိတယ်နော်အဲ့ဒီကို2 box ကိုနှိမ့်လိုက်လို့ရှိရင်သူကပြန်ပေါ်လာတယ်ပင်လေးနှိမ့်လိုက်ရင်ဒါအမြဲတမ်းရှိနေတယ်နော်ဒါမျိုးလုပ်လို့ရတယ်နွေးနွေးလိုင်ကဘာလို့လဲမသိဘူးနော်ဝင်လို့မရဘူးနော်ပြန်ပေါ်လာတယ်အဲ့ဒီကောင်လုံးဝပျောက်သွားပြီဆိုရင်ကျွန်တော်အဲ့ view အောင်မှာရှိတယ်ဗျာ view အောင်မှာ2 box ဆိုတာရှိတယ်ဟုတ်ပြီနော် view အောင်မှာsolution explorer ဆိုတာလည်းရှိတယ်နော်ခုနကဒီကောင်ကြီးပျောက်သွားတယ်ကအမှတ်တမဲ့ကိုပိတ်လိုက်မိတယ်နော်ပိတ်လိုက်မိတယ်တော့မရှိတော့ဘူးဟာဒုက္ခပဲဘယ်လိုက်ရှာမှမသိဘူးအမှတ်တမဲ့ပိတ်လိုက်မိတယ်ပျောက်သွားတယ်ဟာ2 box ကလည်းအမှတ်တမဲ့ပိတ်လိုက်မိတယ်ပျောက်သွားတယ်နော်မနေ့ကဒါမျိုးဖြစ်တယ်နော်အဲ့ဒါဆိုလို့ရှိရင် view အောင်မှာနော် solution explorer လို့ခေါ်လိုက်ရင်ဒီမှာပြန်ပေါ်လာတယ်နော် view အောင်မှာ2 box ဒါမှမဟုတ်လည်း control alternate x နှိပ်လဲရပါတယ်နော်2 box ကိုနှိပ်လိုက်လို့ရှိရင်ဒီမှာ2 box ပြန်ပေါ်လာတယ်ဟုတ်ပြီနော်အဲဒီလိုမျိုးကျွန်တော်တို့ဒါကကျွန်တော်တို့ Visual Studio environment ပေါ့နော်ကဲ Visual Studio environment ပြီးတော့ကြတော့ Visual Studio environment မှာဘာမေးစရာရှိသေးလို့များမေးစရာရှိရင်လက်လေးမြောက်ပြီးမေးကြပါဦးဆရာမင်္ဂလာပါဆရာဟုတ်ဟွာ Okay ဟုတ်ပင်းလုပ်တယ်ဆိုတာဆရာဘယ်လိုဗမာလူဘာသာပြန်ကြဆရာဘယ်လိုမျိုးအနည်းဆက်ဆုံးပြန်ရမလဲဆရာဟုတ် ping ဒီ ping ဒီ ping လေးကိုလားဟုတ်ဆရာဟုတ်အဲ့နဲ့ထိုးထားတာပေါ့ဗျာကျွန်တော်တို့ကျွန်တော် whiteboard ပေါ်မှာကျွန်တော်တို့မှတ်ထားတဲ့သဘောစာရွက်ကလေးကိုမပြတ်မရွေ့အောင်ကျွန်တော်အလေးနဲ့ထိုးဟုတ်လားအဲ့ဒါကို ping လုပ်ထားတာနော်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါဆရာမေးဗျကိုတင်လိုက်ဟုတ်ကဲ့ကျွန်တော်သိချင်တာလေဆရာက folder ဆောက်တာ drive C ထဲမှာဆောက်တာပေါ့ drive D ထဲမှာဆောက်လို့ရလားရတယ်ဗျရတယ်ဟုတ်ကဲ့ကျေးဇူးပါဆရာကိုရspace များတဲ့အထင်မှာဆောက်ပေါ့နော်ဟုတ်ကဲ့ပါဟုတ်ခုနrate send ဆိုတာကျွန်တော်ဒီလိုမျိုး rate send လောက်တာပြောတာမဟုတ်ဘူးနော် rate send ကအဲ့ဒီ participant ရဲ့အောက်မှာ rate send ဆိုတဲ့ဟာလေးရှိတယ်နော်သိလားဆရာမေးခြင်းလို့ပါမေးရတယ်မေးကိုကောင်းရင်မေးကောင်းနေရင်ဟုတ်ဆရာစီထဲမှာထဲတော့ကျတော့ကျွန်တော်တို့တကယ်လို့ window ကျသွားရင်ကျတော့ပြက်လာဆရာwindow ကျသွားရင်မပြက်ပါဘူးနော် window ကျသွားတာပဲမပြက်ဘူးနော် recover ပြန်လုပ်လို့ရတယ်နော်မပြက်ဘူးမြင်ရတယ်သို့တော်လည်း hard disk ကျသွားရင်တော့ပြက်သွားမှာပေါ့နော် hard disk ကျသွားရင်တော့ပြက်သွားမှာပေါ့နော်ဟုတ်ကဲ့နော် okay နော် resend ခုနကကျွန်တော် resend လို့ပြောတာကျွန်တော်ဒီလို resend တာ physically resend ပေါ့လေရပါတယ်သို့တော်လည်းကျွန်တော်ကဒီမှာမြင်နေရတာ screen ပေါ်မှာကျွန်တော်လူအစုံမမြင်ရဘူးလူတချို့ပဲမြင်ရတာနော်လူတချို့ပဲမြင်တာ screen တစ်ခုနဲ့မလုံလောက်ဘူး resend ကကျွန်တော်တို့အောက်မှာparticipant ကိုနှိပ်လိုက်ရင်ကျွန်တော်တို့ resend ဆိုတဲ့ဟိုလေးတွေ့လားဟုတ်တွေ့ပါတယ်တွေ့နော်အဲ့ဒီ resend ကိုပြောတာဟုတ်ပြီနော်အခုတဏ္ဍာထွန်း resend လောက်ထားတယ်မေးမလို့လားမေးပါဆရာ test လုပ်ကြည့်တာ sorry okay ဟုတ်ပြီ test လုပ်ကြည့်တာ okay ပါokay မြင့်okay အားလုံး okay unraise ဖြစ်သွားပါပြီ okay ဟုတ်ပြီနော် okay အဲ့ဒါဆိုရင်ကျွန်တော်တို့ဆက်ပြီးသွားအောင်အခုဘယ်ရောက်သွားပြီလဲဆိုတော့ okay IDE ကိုကျွန်တော်တို့ familiar ဖြစ်သွားပြီကဲအဲ့ဒါဆိုရင်ကျွန်တော်တို့အခုနော် programming ကိုစပြီးတော့ကျွန်တော်တို့လေ့လာကြည့်အောင်โอเคခုနကကျွန်တော်တို့
ခုနကကျွန်တော်တို့ဒီ Visual Studio ပေါ်မှာ toolbox ထဲမှာမြင်နေရတာတွေရောခုနမြင်နေရတဲ့အကုန်လုံးကိုကျွန်တော်တို့အဲ့ဒီမှာရှိတဲ့အကုန်လုံးကိုကျွန်တော်တို့က object တွေလို့ကျွန်တော်တို့ခေါ်တယ်နော် every object နော် every object တွေလို့ခေါ်တယ်အကုန်လုံးက object ပဲ everything object ပဲနော် C# ကကျွန်တော်တို့ C# language ဒီ object oriented programming language ဖြစ်ပါတယ်ဒါကြောင့်မို့ everything is object နော်အခုတော့ဘာမှမသိဘူးနည်းနည်းဦးကြောင်ကြောင်ဖြစ်နေဦးမယ်နော်ဥပမာဆိုကြပါစို့ခုနကခုနဒီမှာကြည့်လိုက်လို့ရှိရင်ဒီ form ကြီးကလည်း form 1ကလည်း object ပဲနော် form 1ကလည်း object ပဲ form 1ကလည်း object ပဲဒီမှာရှိတယ်ဥပမာဆိုကြပါစို့ကျွန်တော်ကဟိုမှာ label လေးတစ်ခုကျွန်တော်ဆွဲသွင်းလိုက်တယ်ဒီ label လေးကလည်း object ပဲနော်ဒီ form 1ကလည်း object ပဲဒီ button ဆိုကြပါစို့ button တက်လို့ရှိရင်ဒီ button လည်း object ပဲဟုတ်ပြီနော်ဒါလည်း everything အားလုံးကိုကျွန်တော်တို့ object တွေလို့ကျွန်တော်ခေါ်ပြီဟုတ်ပြီနော်ဒါကိုပြောတာโอเคဒါဆိုရင်ဒါထားပါတော့โอเคโอเคအဲ့ဒါဆိုရင်โอเค variable ကိုမသွားခင်ကျွန်တော်တို့မနေ့ကလိုပဲကျွန်တော်တို့ play လုပ်ကြည့်တာပေါ့နော်ပြောရင်တော့ဘယ်လောက်ကောင်းပါလဲโอเคအဲ့ကြတော့ကဲအခုကျွန်တော်တို့မနေ့ကလိုပဲဟို testing program လေးပေါ့နော်ပြန်ပြီးလုပ်ကြည့်တာပေါ့နော်မနေ့က testing program လေးကကျွန်တော်တို့ဘာလုပ်လဲကျွန်တော်တို့ label လေးတစ်ခုမှာနော်ဒီမှာဒီ data တွေကိုဒါကျွန်တော်တို့ရဲ့ screen ပေါ့ကျွန်တော်တို့ program ရဲ့ screen ဒီထဲကိုကျွန်တော်တို့ label လေးထည့်ချင်တယ်ဆိုရင်မနေ့ကထည့်တဲ့အတိုင်းပဲကျွန်တော်တို့ label လေးထည့်မယ်နော်ဒီ label လေးရဲ့ properties တွေကဒီမှာ label 1နော် label 1ကျွန်တော်ရဲ့ကာဆာမြင်ရလားဗျကာဆာမြင်ရလားကာဆာမြင်ရတယ်နော်โอเคနော် label 1အဲ့ label 1လေးရဲ့နော် label 1လေးရဲ့ properties တွေဒီမှာအကုန်လုံးတွေ့နေရနော်ဥပမာဆိုကြပါတော့ location 23292ဒါလေးကိုကျွန်တော် drag လုပ်တယ်နော် drag လုပ်တယ်ဆိုတော့ကျွန်တော် left button ကိုနှိပ်ထားပြီးလို့ရှိရင်နေရာရွှေ့တာနော်ဒါလိုချင်တဲ့နေရာရောက်ပြီဆိုရင် button ကိုလွှတ်လိုက်တယ်အဲ့ဒါဆိုနေရာလေးရွှေ့သွားတယ်ဒီမှာ18984နော်ဒါ location ဆိုတာဒီ label လေးရဲ့ location ကိုပြောတာပေါ့နော်နောက်ပြီးကြလို့ရှိရင်ဟို font နော်ဟိုတနေ့ကကျွန်တော်ဟိုပြတဲ့ font ကိုဒါ font size ကိုကျွန်တော်တို့ကဟိုမှာ20လို့ပြောင်းမယ်နော် enter ရဲ့လေဒါဆိုရင် font လေးကြီးသွားပြီနော်အဲ့ဒါလိုဒီ label 1ဆိုတဲ့ text ဒါဒီ text နော်ဒီ label 1ဆိုတဲ့ text ကိုကျွန်တော်တို့ကနေပြီးတော့ပြောင်းလိုက်မယ် welcome toဟုတ်ပြီနော် Welcome to basic computer programming course ဒါကို color လေးပြောင်းလိုက်မယ် for color ကိုကျွန်တော်တို့ blue color ပြောင်းလိုက်မယ်စသဖြင့်နော်ဆိုတော့ဘောကဒီဒါခုနဒါလေးဒီ label 1နော် label 1သူ့နာမည်လေးပြောင်းလို့ရတယ်နော် good practice တွေနေရတော့ကျွန်တော်တို့ကဒီ label ဒီဟာတွေကိုကျွန်တော်တို့က proper name ပေးတာကောင်းပါလေနော်ဒါမှမဟုတ်လို့ရင်ခုနဘတ်1ခုနဘတ်2ခုနဘတ်3ဆိုပြီးတော့ပေးတာရင်ကြာရင်အကုန်ရောကုန်နေမယ်ဟုတ်လားမောင်နီမောင်ဖြူမောင်ဝါမောင်ဘမောင်အေးဆိုပြီးပေးထားလို့ရှိရင်နာမည်တွေပေးသူနဲ့တင့်တော်တဲ့နာမည်တွေပေးထားလို့ရှိရင်မှတ်မိတာပိုလွယ်တာပေါ့နော်နောက်ပိုင်းကျလို့ရှိရင်ကျွန်တော်တို့ရဲ့ screen ထဲမှာဒီလို object တွေကအများကြီးဖြစ်လာမှာအများကြီးဖြစ်လာရင်နောက်ပိုင်းရောကုန်တယ်ဒါကြောင့်မလို့သူတို့ကို proper နာမည် name ကိုကျွန်တော် proper name ပေးထားတာကောင်းတယ်ဒါကြောင့်မလို့ခုကျွန်တော်တို့ကမှ found ဒါလေးကိုနှိပ်လိုက်မယ်ဆိုရင်label 1လေးကိုနှိပ်ရင်ဒီမှာအခု label 1ဆိုပြီးပေါ်နေတယ်သူရဲ့ label 1ရဲ့ name ဒီမှာ name နော် LBL welcome ဆိုတော့ဒီမှာသူ့ရဲ့နာမည်ကပြောင်းသွားပြီเนาะ LBL welcome ဆိုပြီးဖြစ်သွားဟုတ်ပြီเนาะနာမည်ပြောင်းတယ်
ကျွန်တော်အခုဒီလုံနေတာကိုကျွန်တော် record လုပ်ထားပါတယ် record လုပ်ထားကိုနောက်ပြီးကြလို့ရှိရင်ကျွန်တော် YouTube ထဲမှာကျွန်တော်ဟို upload လုပ်ပေးပါမယ်တကယ်လို့လွတ်သွားတာပါညာရှင်ပြန်ကြည့်ပြီးတော့ပြန်လုပ်လို့ရပါတယ်เนาะနောက်တော့ label တစ်ခုမှထပ်သွင်းလိုက်မယ်ဆိုကြပါစို့เนาะ label တစ်ခုထပ်သွင်းလိုက်မယ်label တစ်ခုထပ်သွင်းလိုက်ပြီးရင်ခုနလိုပဲ name ကို LBL how are you သူနာမည်ပြောင်းလိုက်တာเนาะနာမည်ပြောင်းလိုက်ရသူ့ရဲ့ font ကိုလည်းခုနလိုပဲပြောင်းလိုက်မယ်20ကြည့်လာပြီเนาะ color ကိုလည်းပြောင်းလိုက်မယ်လုံရင်းနဲ့ပြောက်သွားတယ် okay နော် for ကလားအဲ့လိုက် okay နော် test ကိုလည်းပြောင်းလိုက်မယ်ဟုတ်ပြီနော် okay ဒါဟိုတနေ့ကကျွန်တော်တို့လုပ်ခဲ့တဲ့အတိုင်းပါပဲနော်label လေးနှစ်ခုသွင်းလိုက်တယ်ဒါ object လေးတွေ label object လေးတွေเนาะ label object လေးနှစ်ခုသွင်းလိုက်တယ်သွင်းလိုက်ပြီးလို့ရှိရင်ကျွန်တော်တို့ကတည်းပြီးတော့သူတို့ရဲ့နာမည်လေးတွေအခုပြောင်းလိုက်တယ်เนาะ proper နာမည်လေးတွေကျွန်တော်ပြောင်းလိုက်တယ်သူတို့ဒီ label လေးရဲ့နာမည်လေးတွေကိုပြောင်းလိုက်တယ်เนาะ color လေးတွေ change လိုက်တယ်သူ property list တွေဟုတ်ပြီเนาะတခုပါတနေရာကိုဒီကောင်ကိုနှိပ်လိုက်ရင်ဒါ form 1ရဲ့ properties တွေဖြစ်လာ form 1ရဲ့ properties เนาะ okay အဲ့ဒါဆိုလို့ရှိရင်အခုဒါဒီ program လေးကိုကျွန်တော် run ကြည့်မယ်ဆိုလို့ရှိရင် start ဆိုပြီးနှိပ်လို့ရ start ဆိုပြီး run ကြည့်လိုက်ရင်ကျွန်တော်တို့ရဲ့ program run နေပြီမြင်ရလားမြင်ရဟုတ်လားမြင်ရတယ်နော် okay ဟုတ်ပြီနော်ဒါကကျွန်တော်တို့ရဲ့ first program ပေါ့နော်ဒါ program လေးထွက်လာပြီဒါကျွန်တော်တို့ရဲ့ program လေးခုဒီမှာ run နေတာ okay ဒါဟိုတနေ့ကကျွန်တော်တို့အားလုံးကျွန်တော်တို့ရဲ့ installation okay ရလားဆိုတာကျွန်တော်တို့စမ်းကြည့်တဲ့ program လေးကျွန်တော်တို့လုပ်ခဲ့တာပါ9နိုင်ခွဲ10နိုင်ခွဲ okay ကဲဒီတစ်ခါကျွန်တော်ထပ်ပြီးတော့တက်ကြည့်မယ်နော်ဒီမှာကျွန်တော်ဗာထည့်မလဲဆိုတော့label လေးတစ်ခုထပ်ထည့်လိုက်မယ်ထပ်ထည့်လိုက်ပြီးရင်သူ့ရဲ့ label လေးကိုနာမည်ပြောင်းလိုက်မယ်နော် LBL name ဟုတ်ပြီနော်ဒီမှာစလုံးအကြီးသေးရှိတယ်နော်စလုံးအကြီးသေးရှိတယ်နော်ကျွန်တော်ပေးလို့ပေးအသေးကြီးလည်းပေးလို့ရတယ်အကြီးလည်းပေးလို့ရတယ်အကြီးသေးလည်းပေးလို့ရတယ်နော်ဒါပေမဲ့ကိုပါပေးလဲဆိုတော့မှတ်မိဖို့လိုတယ်နော် LBL name နောက်ကြရင်သူ့ရဲ့ test ကိုကျွန်တော်ဗာပြောင်းလိုက်မလဲဆိုတော့ကြတော့ enter your name ဆိုပြီးကျွန်တော်ပြောလိုက်မယ်နော်ပြောလိုက်ပြီးလို့ရှိရင် for color ကိုဒါထားမယ်နောက်ကြရင် enter your name ဆိုပြီးတော့ထည့်မယ်ထောက်ပြသူ့ရဲ့ဘေးမှာသူနာမည်ရိုက်ထည့်မယ် enter your name ဆိုတော့ user နာမည်ရိုက်ထည့်မယ်နာမည်ရိုက်ထည့်မယ်ဆိုတော့ကြတော့နာမည်ရိုက်ထည့်ဖို့ရအတွက်ကျွန်တော်တို့ဘာလေးရွေးလိုက်ပြီဆိုတော့ text box လေးရွေးလိုက်ဒီမှာ text box ဆိုတာရှိတယ်ဟုတ်ပြီနော် text box လေးကိုဒီမှာယူလာတယ်ယူလာပြီးရင်ဒီနေရာလေးမှာနာမည်ထည့်ဖို့ရအတွက် text box လေးပေးလိုက်ဟုတ်ပြီနော် text box လေးပေးလိုက်ပြီးလို့ရှိရင်အဲ့ဒီ text box လေးရဲ့နာမည်ကိုလည်းကျွန်တော်ထပ်ပြီးချိန်မယ်နော် text box ဆိုတော့じゃ txt ပေါ့ဗျာ txt name ပေါ့နော် txt name ဆိုပြီးတော့ဒီမှာ font ကိုလည်းပြောင်းလို့ရပါတယ်
ဒါကိုကျွန်တော်ခဏဖြစ်လိုက်အောင်နော် enter your name ဒီမှာကိုနေရာဒီနှစ်ခုစလုံးကိုနေရာရွှေ့ကျင်တယ်ဆိုရင်ဒီနှစ်ခုစလုံးကိုကျွန်တော် drag လုပ်ပြီးမှတ်လိုက်လို့ရတယ်နော်ဒီနေရာမှာ pointer လေးကိုဒီနေရာမှာထားမယ် left mouse ကို left hand mouse left hand button ကိုနှိပ်ထားမယ်နှိပ်ထားပြီးရင် drag လုပ်လာမယ်နော် drag လုပ်လာပြီးတော့လှလိုက်ပြီဆိုရင်အဲ့ဒီနှစ်ခုလုံးနော် select လုပ်ပြီးသားဖြစ်သွားတာပေါ့နော် select လုပ်ပြီးလို့ရှိရင်အဲ့ဒါလေးကိုဟိုမှာဒီမှာ square လေးပေါ်လာတယ်ဆိုဒါလေးကိုရွှေ့လို့ရတယ်အပေါ်နဲ့ဟိုမှာ line လေးပေါ်လာတယ်အပေါ်က line နဲ့ဟိုမှာ alignment လုပ်ခြင်းလုပ်လို့ရတယ်ဟုတ်ပြီနော် enter your name ဆိုပြီးတော့button လေးတစ်ခုထည့်လိုက်မယ် button လေးထည့်လိုက်ဒီမှာ button လေးအဲ့ဒီမှာလဲကျွန်တော်တို့က name လေးကိုလည်းအဲ့ဒီမှာ button ဆိုရင်ကျွန်တော် good practice တွေနဲ့ label ဆိုလို့ရှိရင် LBL ဆိုပြီးတော့စမယ်နော် text box ဆိုရင် TXT ဆိုပြီးစမယ် button ဆိုလို့ရှိရင် BTN ဆိုပြီးစမယ် BTN submit နော် BTN submit ဆိုပြီးတော့ဒီလိုက်မယ်ဆိုရတဲ့ဘောက user သူ့ရဲ့နာမည်ကိုရိုက်မယ်ရိုက်ပြီးလို့ရှိရင် okay ဆိုပြီး click လုပ်မယ်နော်ဟုတ်ပြီနော် okay ဆိုပြီး click လုပ်မယ် okay ဆိုပြီး click လုပ်ရင်ကျွန်တော်တို့ကဘာလုပ်မလဲဘာလုပ်ရင်ကောင်းမလဲokay ဆိုကြပါစို့ကျွန်တော်ဒီမှာ label လေးတစ်ခုကျွန်တော်ဒီမှာထပ်တင်မယ်နော်ဒီ label လေးကို LBL confirm ဆိုပြီးကျွန်တော်ပေးထားလိုက်နော်ပေးထားလိုက်ပြီးရင်font ကိုကျွန်တော်20ပဲပေးမယ်နောက်ပြရင် for color ကိုဒီမှာ custom ကိုနှိပ်လိုက်မယ်ဒါ system color တွေဒီမှာ custom color ရှိတယ် custom color ကဟိုမှာအစိမ်းရောင်လေးကိုကျွန်တော်ရွေးလိုက်ဟုတ်ပြီနော်အစိမ်းရောင်နော်အစိမ်းရောင်လေးရွေးလိုက်မယ်နော်အဲ့ဒီကောင်လေးကိုကျွန်တော်ကပထမဦးဆုံးဘာလုပ်ထားမလဲဆိုတော့ကျွန်တော် visible ဆိုတဲ့ property ရှိတယ်နော်အခုဒီမှာဒီကောင်လေးရဲ့ visible property က true ဖြစ်နေတယ်နော်ဟုတ်ပြီနော်အဲ့ဒီ visible property ကို initially မှာကျွန်တော် false လို့ပေးထားလိုက်နော်ဒါဆိုရင်အခုတော့မြင်နေရသေးတယ်ဒါ development environment နော်သို့တော်လည်းဒါကို program ကို run လိုက်ရင်ဒီကောင်လေးမမြင်ရဘူးနော်မမြင်ရဘူးလို့သတ်မှတ်ထားလိုက်နော်ကဲအခုကျွန်တော် run ကြည့်မယ်ဒီ program လေးကိုဘာမှမလုပ်သေးခင်မှာဟုတ်ပြီနော်ခုနဟို green color လေးနဲ့ label လေးမမြင်ရဘူးเนาะအဲဒါ visible ကိုကျွန်တော်အရင်ဆုံး false လုပ်ထားတာเนาะအဲဒါ enter your name ဆိုပြီးတော့ကျွန်တော်ဆိုကြပါစို့ကျွန်တော်ဇော်ထွန်းဆိုပြီးတော့ကျွန်တော်ရိုက်မယ်เนาะအဲဒီ okay လို့နှိပ်လိုက်ရင်တစ်ခုခုလုပ်မယ်ပေါ့ဗျာဟုတ်ပြီလား okay လို့နှိပ်လိုက်ရင်တစ်ခုလုပ်မယ်ဆိုတဲ့သဘောเนาะအဲ့ဒါဆိုကျွန်တော်ဒီမှာဘာလို့ okay လို့နှိပ်လိုက်ရင်တစ်ခုခုလုပ်မယ်เนาะအဲ့ကြရင်ကျွန်တော်ဒီမှာ okay ကို double click လုပ်လိုက်မယ်เนาะဒီကောင်ဒီကျွန်တော် designနော်ဒီမှာ form1.cs design နော် design မို့မှာရှိနေတယ် screen design ကိုမြင်နေရတယ် okay ကိုနှိပ်လိုက်ရင်ကုတ်ထဲကိုရောက်သွားတော့မယ်နော်ကုတ်ထဲကိုရောက်သွားမယ် double click နော် double click နှိပ်လိုက်တယ်ဒီမှာ form1.cs ဆိုပြီးတော့ဒီမှာကုတ်တွေထွက်လာပြီဒီမှာကျွန်တော်တို့က program ကုတ်တွေကျွန်တော်တို့ရေးရမှာဟုတ်ပြီနော်ကျွန်တော်တို့ရေးချင်တဲ့ program ကုတ်တွေကိုကျွန်တော်တို့ကဒီမှာရေးရအောင်အဲ့ကြဒီမှာကြည့်လိုက်ရင် ကျန်တာတွေကဒီမှာခုနကကျွန်တော်တို့ပြောတဲ့ library တွေတို့ခုနပြောတဲ့ framework တွေတို့ကကျွန်တော်တို့ဒီလိုအပ်တဲ့ library တွေအကုန်လုံးသူ့ဘာသူ automatic ပေးထားတယ်နော်ကိုယ့်ဘက်ကထပ်တယ်ရင်ထည့်လို့ရတယ်နော်ဘာလုပ်ချင်ဘယ် library ထည့်ရမယ်ဆိုတော့နောက်ကျသိသွားလိမ့်မယ်အခုလောလောဆယ်အသာထားလိုက်အောင်နော်ခေါင်းတွေတအားရှုပ်နေမယ်နော်ဒီဟာတွေလည်းအသာထားလိုက်အောင်နော်ဒါတွေလည်းအသာထားလိုက်အောင်နော်နောက်ကျမှကျွန်တော်ရှင်းပြမယ်ခဏပြောတာတွေနည်းနည်းများနေလို့နော်အဲ့ကြကျွန်တော်ဒီမှာဒါလေးတစ်ခုပဲကြည့်မယ်နော်ဒါလေးဒီပါလဲဆိုတော့ကျွန်တော် private void BTN submit click နော်ဆိုတဲ့သဘောကနော်ဒီ button လေးကို user ဒီ click လုပ်လိုက်လို့ရှိရင်နော်ဒီမှာရှိတဲ့ code ကိုလာပြီးတော့ run မယ်လို့ကျွန်တော်တို့ကပြောတယ်ဘောပေါက်လဲနော် okay အဲ့ကြကျွန်တော်ဒီမှာ user ဒီ button လေးကို click လုပ်လိုက်ရင်ကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ဟောဒီကောင်လေးကို
ဒီကောင်ရဲ့နာမဆို LBL CONFIRM LBL confirm နော်အဲ့ဒီမှာကျွန်တော်ဘာလို့ဆိုတော့ user ဒါကို click လုပ်လိုက်လို့ရှိရင် LBL ဟောဒီမှာအောက်မှာကျွန်တော်ဒီမှာ IntelliSense လို့ခေါ်တယ်နော် box လေးထွက်လာတယ်အဲ့ဒီမှာကျွန်တော်ရှိတဲ့ object တွေထွက်လာတယ်နော်အဲ့ဒီမှာ LBL confirm ကိုကျွန်တော်ရွေးလိုက်တယ် LBL confirm ဒီမှာကျွန်တော်ဒီမှာနော်ကျွန်တော်ဟိုဘက်ကအရင်ပြန်သွားလိုက်အောင်နော်ဒီမှာဒါနဲ့အတူတူပဲသဘောတရားဒါနဲ့အတူတူပဲဟုတ်ပြီနော်ဒါ label ပဲဒါလည်း label ပဲဒီ label လေးရဲ့အပေါ်ကစာကိုပြောင်းရင်ကျွန်တော်တို့ဘာကိုသွားပြောင်းဒီမှာ LBL name ရဲ့ text ကိုသွားပြောင်းတယ်ဟုတ်တယ်နော်ဒါကကျွန်တော်တို့ကဒီ property ထဲမှာကျွန်တော်ဒါလိုက်လာပြီးပြောင်းတာ static နော်ဒီခါကျကျွန်တော်တို့ဘာလုပ်မလဲဒီ okay ကို click လုပ်လိုက်ရင်ဒီ label ရဲ့ကျွန်တော်တို့ text ကိုကျွန်တော်ပြောင်းနေတာဆိုကြဒီမှာ programmatically ကျွန်တော်တို့ပြောင်းမယ် LBL confirm dot confirm ကဘာလို့ပြောင်းနော် rm ထားပါနော် text equal to hi ဘာလဲကျွန်တော်မေးမေးနေplus okay အဲ့ကြကျွန်တော်ကဒီမှာနော် button ကို user click လုပ်တယ်လေဆိုလို့ရှိရင်ကျွန်တော်တို့က LBL confirm.text ခုနကပြောတဲ့ဒီ label လေးရဲ့ text ကိုကျွန်တော်ပြောင်းမယ်နော်ဘယ်လိုပြောင်းမလဲဆိုတော့ကျွန်တော် hi ဆိုပြီးတော့ကျွန်တော် text နောက်ပြီးကြလို့ရှိရင်ခုနကဒီ text ထဲမှာရှိတဲ့ဒီကောင်ရဲ့နာမည်က txt name ဒါကြ txt name ရဲ့ value နော် txt name ဆိုတဲ့ကောင်ရဲ့ text value နော် text demo နော် text demo plus နောက်ထပ် string လေးတစ်ခု your registration is confirmed ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာဇော်ထွန်းလို့ကြရင် hi ဇော်ထွန်း your registration is confirmed ဟုတ်လားနော်အဲ့ဒါမျိုးပေါ်နေတာပေါ့ဗျာနော်ဟောကြည့်လိုက်မယ်ကဲအဲ့ဒါဆိုရင်ကျွန်တော်စမ်းကြည့်အောင်အလုပ်လုပ်လာလို့ဘာမှပေါ်မလာဘူးပြဿနာတက်နေပြီဘာကြောင့်လဲသိလားနော်ကျွန်တော်တို့ကနော်ပြဿနာတက်နေပြီဘာကြောင့်လဲဆိုတော့ကြတော့ကျွန်တော်တို့ကဒီမှာ visible မလုပ်ထားလို့ဟုတ်တယ်နော် false လုပ်ထားတယ်ပြန်ပြီးတော့ visible ပြန်ပြီး true လုပ်ပေးမှပေါ်မှာဟုတ်နော်အဲ့ဒီကြတော့ကျွန်တော်ဒီကောင်ကိုပြန်ရက်လိုက်အောင်မယ်โอเคအဲ့ဒီမှာ LBL CONN dot visible equal to true ဟုတ်လားနော်အဲ့ဒါမျိုးပေါ်မှာအဲ့ဒါမျိုးလုပ်လိုက်မှသူကဟောဖြစ်သွားမှာနော်ခုနကကောင်က visible မဖြစ်တဲ့ကောင်က visible ဖြစ်သွားမှာနော်ကဲပြန် run ကြည့်မယ် yes ဟုတ်ပြီလားဟုတ်ပါလားနော် okay နော် okay so ကျွန်တော်အခုဒါ simple ဖြစ်ပါတယ်เนาะအဲ့ဒီမှာကျွန်တော်တို့ကဒါလေးကိုကျွန်တော် string value လေးတွေလို့ခေါ်တယ်ဒါလည်း string value เนาะဒါလည်း string value ဒါလေးတွေကိုအကုန်ပေါင်းပြီးတော့ကျွန်တော်တို့ကဒီ con ဒီ label ရဲ့ text ကိုထည့်လိုက်တယ်ပြီးကြရင်သူ့ရဲ့ visibility ကိုတော့ true လုပ်လိုက်တယ်ဟုတ်ပြီเนาะဒါချင်းပါ okay เนาะဗာမေးစရာရှိသေးတော့
ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ဟုတ်ပြီမင်းသက်ထွေး raise လုပ်ထားလားသားမေးမလို့လားမင်းသက်ထွေး raise hand လုပ်ထားလား hello မင်းသက်ထွေးကြားလားမှားပြီးလုပ်တယ်နော်ဒီကောင်အတန်းလည်းမကြားဘူးလားမသိဘူးအောင်ကောင်းစဉ်ရော raise လုပ်ထားလား raise hand လုပ်ထားလား လောက်တယ်ဆရာလောက်တယ်ဆရာ အေးဘာလဲမေး ဆရာဒီ LB name နေရကြတော့ဟိုမှတ်ထားမှာလားဆရာမှတ်ထားမှာလားဆိုတော့အဲ့သူကုတ်ကသူအဲ့ LB အခု confirm ဆိုရင် confirm နေရမှာပဲရရမှာပေါ့တခြားနေရရလို့မရဘူးအဲ့လိုလားဆရာပြောချင်တာဟိုဟာပေါ့ကျွန်တော်တို့နှားကဒီ name နေရမှာဟုတ်ပြီ name နေရမှာတမျိုးအဲ့ရဟိုကျွန်တော်နားမလဲလိုက်လို့ဆရာဟုတ်ပြီအခုအမှဒီ test box လေးဟုတ်တယ်နော်ဒီ test box လေးရဲ့နာမည်နော်သူ့ကိုတို့ကနာမည်ပေးလိုက်တာကနော်တို့ကနာမည်ပေးလိုက်တာဒီမှာသူ့ရဲ့နာမည်ကိုတို့က TAC name လို့ခေါ်မယ်ဟေ့လို့ပြောလိုက်တာနော်ဒီ object လေးရဲ့နာမည်ကို TAC name လို့ခေါ်မယ်ဟေ့လို့ပြောလိုက်တာအဲ့လိုပြောလိုက်တဲ့ဆိုရင်နောက်ပိုင်းကိုဒီ test box လေးကိုတခုခုလုပ်ချင်တယ်ဆိုရင်သူ့ကိုပြန်ခေါ်ရမှာပေါ့နော် TAC name ရဲ့ test ကိုဒါထည့်မယ်ဟေ့ဆိုရင် TAC name ဆိုပြီးတော့ပြန်ထည့်ရမှာပေါ့ဟုတ်တယ်မလားနော်ဘောပေါက်လားဟုတ်ကဲ့ဆရာနော်ဟုတ်ပါတယ်ဟုတ်ကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဒီကောင်ဒီနော်ကိုကြိုက်တဲ့နာမည်ပေးလို့ရတယ်သို့တော်လည်းကိုယ့်ရဲ့ screen ထဲမှာဘယ်ကောင်ကိုဘာနာမည်ပေးထားတယ်ဆိုတော့မှတ်မိရမယ်ဟုတ်ပြီနော်ဟုတ်ပြီနော်ဟုတ်ကဲ့မင်းသက်ထွေးမေးမလို့လားမင်းသက်ထွေးဟုတ်မေးမယ်ခင်ဗျအေးမေးတာဟိုကနေဒီ property ကနေဟို vacancy ကို choose လုပ်လို့ရလားဟမ် properties က property ကနေပြီးတော့ဟိုကနေ vacancy ကိုလေ fork လုပ်ထားတယ်လေဟုတ်တယ်အဲ့ကနေမျိုး choose ပြန်နိုင်လို့ရလားဟိုမှာမရေးပဲနဲ့ရတယ်ဒီကအဲ့လိုမျိုးပေါ်လိုက်ပြောလိုက်မလုပ်ချင်ဘူးတခါလည်းပဲအစကနေရပဲဖော်ထားခြင်းပါတယ်ဆိုပြီးတော့ဒီမှာ visible ကိုဒီမှာ true လုပ်ထားလို့လည်းရတယ်နော်ဟုတ်ထားပြီးတော့ဟိုမှာဆိုကြပါတော့မမြင်ရင်ဘူးဆိုရင် test ကိုဘာမှမထည့်ပဲထားလိုက်ပေါ့ကွာဒါလည်းရတာပဲဟုတ်ပြီနော်ရတယ်နော် label ဟို test ကိုဘာမှမထည့်ပဲထားမယ် visible ကို true လုပ်ထားမယ်ဆိုရင်လည်းဘာမှမမြင်အောင်ပေါ့ကွာ user ဟုတ်တယ်ပေါ့နော်အဲ့ဒီမှာဒီမှာကြားလာရလေတို့ကဒီမှာ true ဆိုပြီးပြောစရာမလိုဘူးပေါ့ဒါကိုမလိုတော့ပေါ့ဒါဆိုရင်ဟုတ်ပြီလားနော်ဒါဆိုလို့ရှိရင်လည်းဟုတ်တယ် very good question ဒီမှာ run လိုက်လို့ရှိရင်run လိုက်လို့ရှိရင်ဒီမှာခုန label မမြင်ရဘူးပေါ့နော်ဟုတ်ဒီမှာဟုတ်ဒါမျိုးလေးရပါတယ်ဟုတ်ပြီနော်ဟုတ်ကဲ့ဟုတ်ဟုတ်ပြီလားအဲ့လိုရဟုတ်ပြီနော်โอเคဟုတ်ကဲ့โอเคကဲဒါဆိုရင်နောက်တစ်ခုသွားလို့ရပါသေးတယ်နောက်ထပ်နိုင်ဝဲကြံသေးတယ်နော်ကဲဒီတစ်ခါကျရင် enter your name okay ခုန label ပျောက်သွားပြီခုန label ဘာမှထည့်မထားတော့ခဏလေးနေခုန LBL confirm okay အဲ့ဒီဟာလေးခဏတော့ထည့်ထားလိုက်အောင်နော်ဒီခါ enter your name ပြီးလို့ရှိရင်ဘာလုပ်မလဲဆိုတော့ကျတော့ကျွန်တော်တို့ကโอเคနောက်တော့ထပ်ထည့်မယ် label လေးနော် label လေးထပ်ထည့်မယ်LBL
မြန်မာနော် အမှတ်တွေဒီခါသူတို့အမှတ်တွေရိုက်ထည့်လိုက်မယ်နော်မြန်မာမှတ်နော်နောက်ပြီးကြလို့ရှိရင် test box လေးထည့်မယ်မြန်မာလူမရေးမနဲ့လူရေးနေရတယ်နော်လောက် ကျွန်တော် copy ကူးမယ်ဒီကောင်လေးကိုဒီနှစ်ခုကိုမှတ်ပြီးရင် control C နှိပ်မယ်နောက်ပြီးရင် control V နှိပ်မယ်ဒါဆိုလို့ရှိရင်ဒါ copy ကူးတာပေါ့နော်ညောင်းလို့ဒါအမှတ်တွေကျွန်တော်တို့ကိုရိုက်ထည့်ခိုင်းမယ်ဟုတ်ပြီနော်ဒီမှာ test box လေးကိုလည်းဒီမှာ name မျိုးလဲ tst နောက်တစ်ခုကို tst english tst chemistry tst physics HMS သူတို့အမှတ်တွေရိုက်ထည့်ခိုင်းမယ်ပေါ့ဗျာအမှတ်တွေရိုက်ထည့်ခိုင်းပြီးကျွန်တော်တို့ကဒီမှာ label ရိုက်ထုတ်မယ်ဟုတ်ပြီနော်အဲ့ဒါမျိုးလုပ်ဟုတ်ပြီနော် okay ကျွန်တော်ဒီကောင်ရင် save လုပ်လိုက်အောင်မယ်မင်းပြတ်သွားမှဆိုလို့ run လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရိုက်ထည့်မယ်ဆိုထွန်းမှတ်20 90 60 80 50 55ရိုက်ထည့်လဲ okay okay လို့ရိုက်ထည့်လိုက်ကျွန်တော်ဘာပြောမလဲဆိုတော့ hi ဆိုထွန်း your total mass is your total max is ဆိုပြီးတော့ဒီအမှတ်တွေအကုန်လုံးကိုပေါင်းပြီးပြခြင်းအမှတ်ပေါင်းပြခြင်းဟုတ်ပြီနော်အဲ့လိုမျိုးလေးလုပ်ကြည့်ရအောင် okay အဲ့ဒီမှာကျွန်တော်တို့ကဒီမှာကျွန်တော်ဒါမျိုးရေးမယ် okay ကျွန်တော်တို့ကခုနကကျွန်တော်တို့မှာဒီမှာအမှတ်က1 2 3 4 5နော်အမှတ်5ခုရှိတဲ့အတွက်အဲ့ဒီအမှတ်5ခု3သိန်းစီဟာနေရာလေး5ခုနော်အမှတ်တွေဒီကျွန်တော်တို့က integer တွေဟုတ်တယ်နော်25.5 မှတ်တို့ 85.5 မှတ်တို့ရှိပါဘူးရှိလားမရှိဘူးနော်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 အဲ့ကြ integer တွေဖြစ်တဲ့အတွက်ကျွန်တော်တို့အမှတ်တွေသိန်းစီဟာနေရာလေးတွေကျွန်တော်တို့
ဒါလေးကိုကျွန်တော် variable လို့ခေါ်တယ်နော် variable variable နော် variable နော်နားလေဟိုပေါ့အကြမ်းမြဲသဘောပေါက်ထားစရာကဒါလေးတို့ container လေးတွေခွက်ကလေးတွေလို့မှတ်ထားပေါ့နော်အဲ့ဒီခွက်ကလေးတွေမှာနေရာလေးတွေနော် place အဲ့ဒီနေရာလေးတွေခွက်ကလေးတွေမှာကျွန်တော်တို့ကဘာတွေထည့်မလဲဆိုတော့ integer value တွေထည့်မယ်လို့ကျွန်တော်တို့သတ်မှတ်ထားတယ်နော် integer value ထည့်မယ်လို့သတ်မှတ်ပြီးရင်အဲ့ဒီနေရာတွေကို decimal value တွေထည့်လို့မရဘူးနော် string value တွေထည့်လို့မရဘူး date value တွေထည့်လို့မရဘူးနော် integer ဆို integer ပဲထည့်ရမယ်နော် C sharp မှာဟုတ်ပြီနော် C sharp ကတိကြတယ်နော်ဒါကြောင့်မလို့ကျွန်တော်တို့အခုကျွန်တော်မှာနေရာလေး၅ခု create လုပ်လိုက်မယ်နော်နေရာလေး၅ခုရဲ့နာမည်က S1 S2 S3 S4 S5 ဆိုပြီးတော့ subject 1 2 3 4 5နော်နေရာလေး၅ခု create လုပ်လိုက်မယ်၅ခု create လုပ်ပြီးရင်ကျွန်တော်ကနောက်ပြီးရလို့ရှိရင်ဒီမှာအမှတ်ပေါင်းထည့်ဖို့ရအတွက် total max ဆိုတဲ့နေရာလေးတက်ကျွန်တော် create လုပ်လိုက်နော်လုပ်လိုက်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ S1 နဲ့ကို equal to txt myanmar.txt ထည့်လိုက်မယ်ဟော line လေးကအနီရောင်လေးပြနေတယ်တွေ့လားအနီရောင်လေးပြနေအဲ့ဒါပြဿနာတယ်မင်းမှားနေတယ်လို့ပြောတာဟုတ်ပြီနော်အစိမ်းရောင်လေးဆိုရင်တော့သူကဘာပြောဆိုတော့သူမင်း okay တော့ okay တယ်တဲ့ဒါပေမဲ့တဲ့မင်းနေရာ create လုပ်ပြီးတော့တဲ့မင်းလုံးဝမသုံးသေးဘူးလို့ပြောတာဟုတ်ပြီနော်အဲ့ဒီမှာနော်အောက်မှာဖတ်ကြည့် the variable total mark is declared but never used မသုံးရသေးဘူးလို့ပြောတာဟုတ်ပြီနော်ဒါ error တစ်မျိုးသို့တော်လဲပြဿနာမရှိဘူးနော်မသုံးရသေးဘူးလို့ warning ပေးတာပဲပြဿနာမရှိဘူးဆိုတော့ဒီမှာတော့ပြဿနာရှိတယ်ဒီမှာဘာဖြစ်လဲဟောဒီမှာကြည့်နော် the text cannot implicitly convert type string to int နော် cannot implicitly convert နော်ပြောင်းလို့မရဘူးတဲ့နော် automatic ပြောင်းလို့ implicitly ဆိုတာ automatic ပြောတာပေါ့နော် implicitly ဆိုတာ automatic ပြော automatic ပြောင်းလို့မရဘူးတဲ့ string ကနေပြီးတော့ integer ကိုတဲ့ automatic ပြောင်းလို့မရဘူးတဲ့နော်ဆိုလိုတဲ့သဘောကဘာပြောတာလဲဆိုတော့ခုနကကျွန်တော်တို့ကဒီ screen ပေါ်မှာဖတ်လိုက်တဲ့ဒီထဲမှာရှိတဲ့ဒါလေးတွေကလည်းနေရာလေးတွေပဲနော်ဒီထဲမှာရှိတဲ့ဒီကောင်ရဲ့ value က text value string value ဟုတ်ပြီနော် string value နော်အခုကျွန်တော်တို့ခုနကနေရာကြီးညာလိုက်တာကဘာလဲလဲ integer value ဟုတ်ပြီနော်အဲ့ကြဆိုရတဲ့သဘောက string value ကိုတဲ့မင်း integer value တွေကိုတဲ့မင်းထည့်လို့မရဘူးတဲ့ဒီတိုင်းတဲ့သူကအဲ့ဒါပြောတာဟုတ်ပြီနော်ထည့်လို့မရဘူးတဲ့အဲ့ကြဘာလုပ်ရမလဲကျွန်တော်တို့အဲ့ဒီ string value ကို integer value ပြောင်းပြီးတော့မှအဲ့ဒီနေရာတွေကိုထည့်ရမယ်ဟုတ်ပြီနော်အဲ့ကြဘယ်လိုပြောင်းမလဲဆိုတော့အဲ့ဒီပြောင်းတဲ့နည်းကတော့ပြောင်းတဲ့နည်းမသိဘူးဆိုလို့ရှိရင်တော့ Google ထဲမှာသွားပြီးရှာလို့ရတယ်နော်ဥပမာ Google ထဲမှာဘယ်လိုရှာမလဲโอเค Google ထဲမှာရှာရအောင်ရေးလိုက်ပါဦးမယ်ရှေ့ကြည့်နေနဲ့ပြောင်းသွားဆုံးပြောင်းသွားပြောင်းရောက်သွားကြာဒီ screen share လုပ်နေရတူကတွားလို့ဘာလို့ကိုမကတော့ PC နဲ့ပြော မစီရှပ်အောင်မှာဆိုတော့ C sharp convert string to integer ဟုတ်ပြီနော်ကျွန်တော်တို့ဘယ်လိုပြောင်းအောင်မသိဘူးသူကပြောင်းပြီးတော့မှထည့်ရမယ်တဲ့ string value ကို integer value ပြောင်းပြီးတော့မှထည့်ရမယ်ပြောတဲ့အတွက်မပြောင်းတတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ Google ထဲမှာလာပြီးတော့ရှာကြည့်လို့ရတယ်ဟုတ်ပြီနော် Google ထဲမှာလာပြီးရှာကြည့်လို့ရတယ်မှာ enter ရိုက်လိုက်မယ်အဲ့ဒီမှာhow to convert a string to number in C# programming guide ဒီမှာကြည့်လိုက်ရင်ဒါလေးဖတ်ကြည့်ရတော့အများကြီးပဲเนาะသို့တော်လည်းနောက်ပိုင်းကျွမ်းသိတာကြည့်တာကျွမ်းကျင်သွားပြီဆိုရင်ဒါလေးလွယ်သွားမှာပါเนาะအခုလောလောဆယ်တော့ဟာဘာလို့အများကြီးပဲဖတ်စီရတယ်ဆိုပြီးတော့เนาะအခုကျွန်တော်တို့ဒီမှာရှာနေကြဖြစ်တယ်ဘယ်လိုရှာမလဲဒီလိုမျိုးပြောင်းရတယ်တဲ့เนาะဒါလေးက string နေဒါလေးရဲ့ string နေအဲ့ဒီ string tempo လေးကိုဒီလိုခေါ်လိုက်ဟောဒီလိုပြောင်းနေပြောတာ
ဟုတ်ပြီနော်ဟောဒီလိုပြောင်းနေလို့နော်အဲ့ဒါလေးကိုကျွန်တော် copy ကူးလာမယ်နော် control C copy ကူးလာမယ်ဒီနေရာမှာကျွန်တော်ကဘာလုပ်မလဲဆိုကြတော့ကျွန်တော်ပြောင်းနေတဲ့ value တွေကိုထဲကိုထည့်လိုက် ဆရာဥသာ Visual Studio ပြန်ပြီးတော့ screen share မပြောင်းအောင်ဆရာ အေးရဟုတ်တယ် okay အဲ့ဒီကောင်တော်တော်ဒုက္ခရောက်တာလေနော်ဒီကောင်ဒါလေးနော်ပြန် share လုပ် okay မြင်ရပြီလားမြင်ရပြီနော် okay အဲ့ဒီမှာသူကဒီ THD Myanmar.text ဆိုတာ string value နော် string value နော် character တွေပေါ့နော် stringsတွေပေါ့နော် character တွေအများကြီးပေါ့အဲ့ဒါကို strings လို့ခေါ်တယ်နော် string string နော် string value အဲ့ဒီ string value ကိုဒီ s1 ကသူက integer ထည့်ရမယ့်နေရာဆိုပြီးကျွန်တော်တို့ကြီးညာထားတယ်အဲ့ဒီ string ကြီးကိုကျွန်တော်တို့ကဒီ integer တွေကိုကျွန်တော်တို့က direct ထည့်လို့မရဘူးနော်ဘာလုပ်ပြရအောင် convert လုပ်ပြရမယ်နော်ဘယ်လို convert လုပ်ပြရမလဲဆိုတော့ကျတော့အဲ့ဒီမှာ function လေးရှိတယ်နော်ဒီလိုမျိုးလေးဒါကို function ကိုဒါဟိုမန method လို့ခေါ်တယ်နော်ဒီ method လေးဒီ method လေးကိုခေါ်လိုက်နော်ခေါ်လိုက်ဒီထဲမှာသူတို့ကကျွန်တော်တို့ဒီ string value လေးထည့်ပေးလိုက်ရင်သူက return ပြန်လုပ်တယ် integer return value ပြန်လုပ်တယ်နော်ပြန်လုပ်တဲ့ return value ကိုဒီထဲမှာထည့်လိုက်တယ်အဲ့လိုမျိုးထည့်တယ်ဟုတ်ပြီနော်အခုနည်းနည်းတော့ဟိုနားရှုပ်နေမယ်ဒါလေးကိုခဏလေးအဲ့ဒါလောက်ပဲသဘောပေါက်ထားမယ်နော်အဲ့ကြတော့ကျွန်တော်တို့ကဒီ screen ထဲမှာရှိတဲ့ဒီ text box ထဲမှာရှိတဲ့ value ကိုနော်ကျွန်တော်တို့က integer တွေကိုထည့်ခြင်းနဲ့ဆိုရင်ဒါမျိုးထည့်တယ်ဆိုပြီးတော့မှတ်ထားလိုက်လို့လို့ဟုတ်ပြီနော်နောက်တစ်ခုထည့်မယ် s2 equal to int 32 dot plus txt english txt english dot txtအခါ s3 S3 ရဲ့ဘာထည့်မလဲဆိုတော့ကြောင့် chemistry ထည့်မယ် physics ထည့်မယ်ဘာဖြစ်လို့အနီအောင်ပြနေဆိုတော့ကျွန်တော်ဒီမှာ text တွေကနော်စလုံးအသေးဖြစ်နေလို့နော်အဲ့ဒီကမသိဘူးဆိုရင်ဒါအကုန်ပြန်ဖြတ်လိုက်ဘာမှမသိဘူးကွာဆိုတော့ chemistry dot ဟိုမှာ text ကလေးမှာနော်အဲ့ဒီစလုံးကိုကြည့်နော် S5အဲ့ဆိုရင်ကျွန်တော်တို့ရဲ့ S3 S1 ဆိုတဲ့နေရာလေးထဲမှာ variable လေးထဲမှာကျွန်တော်တို့ကဒီခုနက text box ခုန screen မှာရှိတဲ့ text box เนาะဒီ value เนาะဒီ value ဒီ text value ကို integer ပြောင်းပြီးတော့ int32 ပတ်ဆိုတဲ့ integer ကိုပြောင်းပြီးတော့ S1 နဲ့ကိုထည့်မယ်เนาะအဲ့လိုပဲခုနက text box English တွေက text value ကိုinteger ပြောင်းပြီးလို့ရှိရင် S2 ထဲမှာထည့်မယ် S3 ထဲမှာ S4 ထဲမှာ S5 ထဲထည့်မယ်เนาะအဲ့ဒါဆိုရင်တန်ဖိုးတွေဝင်သွားပြီเนาะဝင်သွားပြီဆိုလို့ရှိရင်အဲ့ဒါတွေကိုအကုန်ပေါင်းမယ်S1 2 3 4 5အကုန်ပေါင်းမယ်နော်အကုန်ပေါင်းပြီးရင်နော် hi your name your total
my your total mark is solution ma total markကိုဒီမှာထည့်မယ်ဆိုရင် total mark ကိုခုလောလောဆယ်ဒီမှာဒီတိုင်းထည့်ထားမယ်နော်အဲ့ဒါကိုအခုကျွန်တော် save လုပ်မယ်ဘောပေါက်တယ်နော်ဒါခုနကဒါ value တွေရအောင်လုပ်တယ်လုပ်ပြီးလို့ရှိရင်ဒါတွေအကုန်လုံးကိုပေါင်းပြီးလို့ရှိရင် total mark တွေကိုထည့်မယ် total mark ဆိုရဲနေမှာ integer နေရာတွေကိုထည့်မယ်နော်ထည့်ပြီးလို့ရှိရင်ခုနကအတိုင်းပဲဒီမှာ text string နော်နောက်ပြီးကြလို့ရှိရင်နာမည်နောက်ပြီးကြလို့ရှိရင်ဒီမှာနောက်ထပ် string တစ်ခု your total mark is ဆိုပြီးတော့ဒီမှာ total mark value ထည့်မယ်ဟုတ်ပြီနော် save လုပ်လိုက်မယ် save လုပ်လိုက်ပြီးလို့ရင် run ကြည့်မယ် 75 76 80 65 77 65ဟုတ်ပြီနော်ရိုက်ထည့်ပြီးလို့ရှင်ဒီမှာ okay လုပ်လိုက်ရင်ခုနစာကြောင်းလေးဒီမှာပေါ်လာမယ်ပေါ့ဗျာကျွန်တော်မျှော်လင့်တာနော်ဒီစာကြောင်းလေးပေါ်လာတယ်ဒီမှာ hi Zoton your total mark is 363ဆိုပြီးပေါ်လာဟုတ်ပြီနော်သဘောပေါက်လားမေးစရာရှိသေးလား reset ပြည့်စုံအောင် okay reset ရှိတယ်ကိုပြည့်စုံအောင်မေးပါအောင်ကိုပြည့်စုံအောင်မေးစရာရှိလား ရှိပါတယ်ဆရာဟုတ်ရှိပါတယ်ဆရာဟုတ်ဆရာကျွန်တော်ကတော့ဆရာဟိုနီးပညာနဲ့ပတ်သက်တော့ဟိုလုံးဝအစိမ့်ပေါ့ဆရာကျွန်တော်ဟိုကတော့လေဆရာအခုဆိုဒီမှာဆရာဟိုဒီဘေးကကနန်းနေရကြလေဆရာ1 2 3 4 36တိဟာကျွန်တော်တို့ဆရာထဲတဲ့ဟာကျတော့ဟိုဒီကျော်ဟိုပါပေါ့နော်ဒီ20ကနေပြောဟိုလေးထည့်တာကြဆရာအဲ့ဒါကျတော့ဘယ်လိုမျိုးဟိုဘက်နဲ့ပြန်ချိန်လဲမသိဘူးเนาะဆရာဒီဘက်ဟာနဲ့လေဆရာဟုတ်ဒီ line နံပါတ်တွေလားဟာဒီ line နံပါတ်တွေလားဟုတ်တယ်ဆရာဟုတ်ဆရာဟုတ်အဲ့ဒါတွေကတော့ဒါဒီ program line နံပါတ်တွေပေါ့နော်ဒါ program line နံပါတ်တွေပေါ့နော် line နံပါတ်တွေဒီနေရာကျတော့သူကတကယ်တမ်း program line မဟုတ်ဘူးသူပြောချင်တာသူဒီ Visual Studio သူပြောချင်တာပြောတာဖြစ်တဲ့အတွက်ဒါကိုသိပ်ပြီးတော့ဟိုဒါဒီတကယ် line မဟုတ်တဲ့အတွက်သူက blend ဖြစ်သွားတာနော်ဆိုတော့ဒါကိုဟုတ်ကဲ့ဆရာဒါဒီအရေးမကြီးပါဘူးထားလိုက်ပါဦးနော်ဒါ line နံပါတ်လေးဒါဟုတ်ကဲ့ပါနော်အရေးကြီးဟုတ်ကဲ့ပါဆရာဟုတ်ဒီထဲမှာရှိတဲ့ဒီကုတ်တွေကိုသဘောတရားအခုကျွန်တော်ရေးတဲ့သဘောတရားကိုနားလည်ဖို့လိုတာနော်ဟုတ်ကဲ့ပါဆရာဟုတ်နားလည်လားအခုတရားပြောတာတွေကိုပြည့်စုံအောင်နားလည်လားဟုတ်ကဲ့ပါဆရာနည်းနည်းဟိုနားလေတူတူနားလေဆိုအစိမ့်ဆိုတာလေးဟုတ်ကဲ့ဆရာဟုတ်နောက်တော့ဟုတ်ပြီနားလေနောက်တော့နားလေလာမှာပါဟုတ်ဆရာဟုတ်တယ်နော်နောက်ကြရင်ကျွန်တော်တရားပြီးရင်အခုသင်ပြီးလို့ရှိရင်ကျွန်တော် assignment ပေးပါမယ် assignment တွေပေးမယ်ဒါဒီဟာလေးတွေကိုသုံးပြီးတော့ဗောနော် assignment ပေးမယ် assignment တွေလုပ်ကြည့်တယ်ကိုဘာကိုလုပ်ကြည့်ရင်တော့အဲ့လိုပဲစမ်းပထမတော့စမ်းဖြစ်မှာပေါ့နော်နောက်ပိုင်းကျရင်ဟုတ်ကဲ့ပါဆရာဟိုကြမ်းကျွန်းသွားပါဖြည်းဖြည်းကျွမ်းကျင်သွားပါနော်သူစင်နေဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာโอเคโอเคကိုအောင်ကောင်းစဉ်မေးပါအောင်ဟုတ်ကြဟို INT ရကြတော့အများတန်းအဲ့ S1 ရဲ့အချိန်မှာအများတန်းရေးပေးရမှာလားဗျဟုတ်တယ်အဲ့ဒီ S1 အခုလေ S1 S2 S3 S4 S5 total mark ဆိုတာကျွန်တော်ဒီနေရာလေးတွေလိုချင်ပါတယ်နော်ဒီ place holder လေးတွေလိုချင်ပါတယ်အဲ့ဒီအထဲမှာကျွန်တော်တို့က integer value တွေသိမ်းပါမယ်လို့ပြောတာနော်အဲ့ကြတော့ integer value တွေသိမ်းဖို့ရအတွက်အဲ့ဒီနေရာမှာ int ဆိုတော့ရေးပေးရမယ်နော်ဟုတ်ပြီနော်ဟုတ်ကဲ့โอเคနော်โอเคနောက်ပြီးကြရင်မိုင်အေးခင်ကြိုင်မိုင်အေးရေးမေးပါအောင်โอเคunmute လေးလုပ်လိုက်ပါအောင် unmute လေးရပြီဟုတ်ကဲ့ဟိုခုနအဲ့ဟိုမှတ်ဘလောက်ရလဲဆိုရထဲလိုက်တဲ့နေရာတွေမှာဟို Microsoft Excel ဆိုရင် text လားဟို number လား date လားဆိုတာဟို
ပြောလို့ရတယ်လို့မျိုးပြောလို့ရလားဆရာ ဒီ program ထဲမှာ string ကို integer ပြန်ပြောင်းတာမဟုတ်ဘဲနဲ့သူ့ရဲ့ original value ကိုအဲ့ဒါ number ပါ integer ပါလို့ပြောဟို excel ဆိုရင်ဆရာ cell လေးတွေမှာ define လုပ်လို့ရတယ်လို့မျိုးလုပ်လို့မရဘူးရပါတယ်အခုဒီဟာမှာလဲဒါအခုကျွန်တော်တို့ဒီမှာဒါလေးတွေဒီကျွန်တော်တို့ integer ဆိုပြီး define လုပ်ထားတာလေဟုတ်တယ်နော်ဒီမိုင်းပြောတာကဟိုဘက်မှာဆရာစပြီးတော့screen မှာဒီလိုမျိုးအကွက်လေးနဲ့သူလုပ်လို့ရလားလို့ပြောတာဒီအကွက်မှာတည်းကိုအဲ့ဒီအကွက်ကလေးဒီဝင်လာတဲ့ဟာဒီ integer ပါလို့ကြိုပြီးတော့တခါရဲ define လုပ်ထားလို့မရဘူးလားရတယ်အခုကကျွန်တော်ကအလွယ်ကျွန်တော်ကနားလည်လွယ်အောင်လို့ကျွန်တော်ကဒီလိုမျိုးတခါတည်းဒီပေါ်လာများအကုန်လုံးကိုရိုက်မဲ့ဟာတစ်ခုလုံးကိုကျွန်တော် string တွေကိုကျွန်တော်တခါတည်းကောက်ထည့်လိုက်တာနော်တကယ်တမ်းဒီကောင်ကိုသူ့အကွက်နဲ့သူပေါ့လေဟို total mark ဒီ total mark နေရာဟိုနောက်ရှေ့က label ဒီ label နေရာအဲ့ဒါမျိုးနေရာတိတိ define လုပ်လို့ရပါတယ်နော်ဟုတ် thank you ဟုတ်ကဲ့နော်ဟုတ်ကဲ့ဒီကောင်ကတော့ဟို programming language ဆိုတာတော့ဒီ programming language ကတော့အကုန်လုပ်လို့ရတယ်လုပ်လို့ရတာတော့เนาะသို့တော်လည်းဟိုတစ်စင်ချင်းပေါ့နည်းနည်းဟိုဖြစ်အောင်လို့ကျွန်တော်ဟိုလွယ်အောင်လို့လုပ်ပြထားတာပါเนาะโอเคရပြီเนาะမအေးရပြီเนาะဟုတ်ကဲ့နောက်စုစန္ဒမွန်မေးပါအောင်ဟုတ်ကဲ့ဆရာတမီးအခုဒီရင်းနဲ့ true false ကပျောက်သွားလို့ control ရဲ့ order h ကိုနှိပ်တော့အရင်တော့လို့အစုံပြန်ပေါ်မလာလို့အစုံပြန်ပေါ်မလာလို့ဟုတ် search မှာရေးပဲရှာတော့လေ no result found ဖြစ်နေအဲ့ဒါလေးเนาะကျွန်တော်ဒီမှာအခုဒီကောင်ကိုခဏရလိုက်မယ် okay program ရလိုက်မယ်ဒီကိုပြန်သွားလာမယ်2 box ထဲမှာဘယ်လိုအခုဒီမှာမပေါ်ဘူးဖြစ်နေဒီလိုမျိုးမပေါ်ဘူးဖြစ်နေတာလားဟုတ်ဒီလိုမျိုးမပေါ်ဘူးဖြစ်နေတာ label progression program code ထဲမှာအခုကျွန်တော်ရှိတာ program code ထဲမှာရှိနေလို့ program code ထဲမှာရှိနေရင်ဒီကောင်ဒီအသေးပဲမရှိဘူးအဲကြောင့်မလို့သူကဘာမှမပေါ်ဘူးเนาะအဲ့ဒီမှာform design ကိုသွားလိုက်ရင်အဲ့ဒါပြန်ပေါ်လာပြီဟုတ်လားတမီးက design နဲ့ရောက်နေတာကိုမပေါ်တာဆက် design နဲ့ရောက်နေတာကိုဘယ်လိုမြင်နေရတာလဲဟိုမှာဒီလိုမျိုးမြင်နေရတာလားအဲ့လိုကိုမမြင်ရဟိုဘက်ကပုံစံလိုမျိုးမြင်နေရဒီလိုကြီးဖြစ်နေတာလားဟုတ်အဲ့လိုကြီးဖြစ်နေရဒီဘိုင်းနဲ့ပြင်တော့အဲ့လိုဖြစ်နေတာသူဆိုင်က view တော့မဆိုဖြစ်လို့လေခုဒီလိုကြီးဖြစ်နေတာပေါ့ဟုတ်လားနော်ဒီလိုကြီးဖြစ်နေတာနော်အဲ့ဒါ run ပုံမှာရောက်နေလို့ထင်တယ်အပေါ်မှာဟိုမှာ red color လေးတွေ့သလားဟုတ်တွေ့ရအဲ့ဒါ run ပုံမှာရောက်တယ်နော်အဲ့ run ပုံကို stop လုပ်လိုက်ရင် 2 box ပြန်ပေါ်လာမယ်ဟုတ်ပေါ်လိုက်ဟုတ်ပြီနော်ဟုတ်ပြီနော်โอเคနော်တို့ရနာမโอเคကျန်တဲ့လူဗာမေးပါဦးမလဲမေးမယ့်လူရှိပါသေးလားဟယ်လိုဆရာကျွန်တော်မေးချင်တော့ခင်ဗျာအေးမေးပါဗျာဟုတ်ဆရာဟို visible 2ကကြာဆရာထပ်လုပ်ဆရာမလိုတော့ဘူးလားဆရာဟုတ်လားခင်ဗျာဘာပြောလဲဟောဆရာပထမတစ်ခေါက်ကလုပ်တာကျွန်တော်တို့ဒီနာမည်ပေါ်လောင်လို့ဆရာ visible 2လုပ်တယ်လေဆရာဟုတ်ပြီဟုတ်ဒီတစ်ခေါက်ကြာတော့ဟိုပေါ့ထပ်လုပ်ဆရာမလိုတော့ဘူးဆရာဟို property ကသူကတစ်ခါရေး2လုပ်ထားအောင်ဆရာဟုတ်တယ် property တွေက 2လို့ဒီမှာကျွန်တော်တို့ကဒီ visible မှာ true လောက်ထားပြီးရင်နောက်ထပ်မပြောင်းသေးသေးပြီက true ပဲဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့ဒီအချိန်မှာဆိုကြပါစို့ဗျာဟိုမှာကိုတီဟာကနေပြီးတော့ဟိုဒီမတိုင်ခင်မှာဆိုကြပါစို့တနေ့ရမှာဆိုကြပါစို့เนาะlpl confirm dot confirm ကိုတော့ confirm ကျွန်တော်စလုံးမမှားတယ်เนาะ dot visible equal to false ဆိုပြီးတော့တနေ့ရမှာ false လောက်ထားရင်တော့နောက်ပြီးကြရင်ကျွန်တော်တို့ဒီမှာပြန်ပြီး true လုပ်ပေးရမှာပေါ့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့နော်โอเคကျွန်တော် micro လို့ပေါ့ဗျာမင်းမဖွင့်သေးသေးမင်းမပိတ်သေးသေးရတော့ပွင့်နေမှာပဲဆိုလို့ပြောနော်ဟုတ်ပြီနော်ဟုတ်ကဲ့ပါဆရာကျေးဇူးပါခင်ဗျာโอเคဗျာโอเค all right okay
Okay မေးစရာရှိပါသေးလား ဆရာကျွန်တော်တစ်ချက်မေးချင်လို့ ဟုတ်ပါမေးပါရ line 20မှာပေါ့နော်ဟို private void button submit click အဲ့အနောက်ကဟာတော့တူပေါ်တာမဟုတ်ဘယ်လိုလုပ်ရ line 20မှာဒါတွေကသူ့ဘာသူ automatic သူကနေပြီးတော့ဟိုပေါ့ထည့်ပေးတာနော်အဲ့ဒါတွေကိုကျွန်တော်ခဏမပြောသေးဘူးခဏထားလိုက်အောင်မယ်နော်ဟုတ်ကဲ့ပါ object center တို့ ARGSE တို့အဲ့ကောင်တွေခဏထားလိုက်အောင်မယ်နော်ဟိုသိရှုပ်နေမှာဆိုလို့နော်ဆိုလိုတဲ့သဘောကနော်အခုဒီမှာကျွန်တော်အခုဆိုကြပါစို့ကျွန်တော်နောက်ထပ် button တစ်ခုကျွန်တော်ထပ်ထည့်လိုက်မယ်နော် button တစ်ခုကျွန်တော်ဒီမှာထပ်ထည့်လိုက်တယ် button တစ်ခုဝင်လာပြီနော်အဲ့ကြဒီ button ကိုကျွန်တော် double click လုပ်လိုက်ပဲနော် double click လုပ်လိုက်ရင်ဒီမှာနေရာလေးပေါ်လာတယ်ဒီမှာနော် curly bracket လေးနှစ်ခုကြားထဲမှာနေရာလေးပေါ်တယ်အဲ့ဒါကကျွန်တော်တို့ program ရေးရမယ့်နေရာပဲနော်ဟုတ်ကဲ့ဒီကောင်ကိုလောလောဆယ်ဒီနောက်မှာဟာကိုတော့မထိနဲ့ဘူးဖြက်လည်းမပြစ်နဲ့ပြောင်းလည်းမပြောင်းနဲ့မထိနဲ့အသာထားလိုက်ဘူးနော်နောက်ပိုင်းကျရင်ဘယ်လိုသုံးရတယ်လဲဆိုတာကျွန်တော်ပြောပြမယ်ဟုတ်ပြီနော်ဟုတ်ကဲ့ပါဆရာโอเคโอเคနောက်ပြီးကြတော့ကိုကောင်းပြီးလို့ရှိရင်သင်ဤစာရေပြောပါအောင်ဟုတ်ကဲ့ဆရာအရင်ဆုံးကျမတို့ create new project ကိုလေးဆရာပြောသလိုစမ်းဖွင့်ကြည့်တဲ့အခါမှာကျမစီမှာကဆရာ .NET 9နဲ့ .NET framework ကဘာကွာတာလဲဆရာ .NET framework မတွေ့ဘဲနဲ့ .NET 9ပဲကိုတွေ့နေ .NET 9ပဲတွေ့တယ်အဲ့ဒါ installation မှာကျွန်တော်တို့ click လုပ်ခဲ့တာလွဲတယ်ဗျနော်ဟုတ် installation မှာ click လုပ်ခဲ့တာလွဲတယ် installation မှာ .NET framework ကို click လုပ်ခဲ့ရမှာ.NET core ကို click လုပ်ခဲ့လို့နော် installation ကိုပြန်လုပ်ရမယ်နော်ဟုတ်ကဲ့ဆရာဟုတ် installation ကိုသွားလိုက်လို့ရှိရင်ပေါ်မှာ C# window desktop ရွေးတဲ့အခါမှာသူကအဲ့ကြာလာတဲ့ list ထဲမှာ .NET framework မကြာလာဘဲနဲ့ .NET core ပဲကြာလာတယ်ဆိုရင်အဲ့ဒါအဆင်မပြေဘူးအဲ့ဒါသုံးလို့အဆင်မပြေဘူးနော်.NET core ကကြတော့အခုလိုမျိုးဒီ found design တွေပါတွေထွက်မလာဘူးသူကအကုန်လုံး code တွေကြီးတယ်အကုန်လုံး everything you have to code yourself very difficult to do နော်နော်အဲ့ကြတော့ installation ကိုသွားပြီးတော့ပြန်ပြီး install လုပ်ဖို့လို့နော် .NET framework ဟုတ်ကဲ့okay ဘာမေးစရာရှိပါသေးလဲကဲမရှိတော့ဘူးเนาะအဲ့ဒါဆိုရင်ကျွန်တော်တို့ကနေ့ session သိမ်းပါမယ်အခုကျွန်တော်ကနေ့ session သိမ်းပြီးလို့ရှိရင်မနေ့ကြလို့ရှိရင်ကျွန်တော်ဒီအခုသင်လိုက်တာနဲ့ဒီသင်တဲ့ဟာကို YouTube ပေါ်မှာတင်ပါမယ်တင်တဲ့အတွက်အားလုံးပြန်ကြည့်လို့ရပါမယ်เนาะတကယ်လို့မရှင်းတာရှိရင်နောက်ပြီးကြလို့ရှိရင်ကျွန်တော် assignment နှစ်ခုတော့ကျွန်တော်ပေးပါမယ်အခုဒီလိုဟာမျိုးလေးเนาะလွယ်လွယ်လေးလုပ်လို့ရတဲ့ assignment လေးတွေကျွန်တော်ထပ်ပြီးပေးပါမယ်အဲ့ဒီ assignment တွေလုပ်ပြီးလို့ရှိရင်เนาะအဆင်ပြေသွားမှာပါเนาะနောက်ပြီးကြလို့ရှိရင်ပိုနားလည်လာမယ်ပေါ့နော်နောက်ပြီးကြလို့ရှိရင်ခုနကကျွန်တော်ပြောသလိုပဲလူ9ယောက်ကို group တစ်ခုလောက်ကျွန်တော်ထပ်ပြီးတော့ဖွဲ့ပြီးပေးပါမယ်နော်ဖွဲ့ပြီးပေးပြီးလို့ရှိရင်တကယ်လို့junior တွေကသိနားမလဲဘူးဆိုလို့ရှိရင် senior တွေနေပြီးတော့ဟိုတနေ့ကလည်းအရန်ကျေးဇူးတင်ဖို့ကောင်းပါတယ်ကျွန်တော်ကျေးဇူးတင်တယ်နော်one and one တာတယ်တကယ် team work နဲ့ကျွန်တော်တို့နော်မိသားစုစိတ်ဓာတ်နဲ့တယောက်နဲ့တယောက်နဲ့တည်တဲ့လူငယ်တွေဝိုင်းပြီးကူညီကြတာနော်အဲ့ဒါမျိုးနဲ့ကျွန်တော်တို့ဆက်ပြီးတော့အလုပ်လုပ်ကြအောင်ဟုတ်ပြီနော်โอเคเนาะခဏ session နဲ့ပတ်သက်ပြီးတော့တကယ်လို့ဟာဆရာမြန်လွန်းတယ်တို့ဟာဆရာနှေးလွန်းတယ်တို့ဆရာဟိုပေါ့အကြံပေးစရာရှိရင် very welcome ပါเนาะ very welcome ပါเนาะဘယ်လိုနေရာလေးဘယ်လိုထပ်ရှင်းပြရင်ကောင်းတယ်တို့ဘယ်လိုနေရာလေးပါအစသဖြင့်ပေါ့เนาะခဏရတော့ကျွန်တော်ကဒီ zoom ကသုံးနေကြပဲသို့တော်လည်းဒီလောက်ဒီလိုမျိုး training မှာကျွန်တော်သိသုံးထားမရှိတော့ဒီ screen share တွေပါညာလေသိပြီးတော့လက်မသွက်သေးဘူးဖြစ်တော့တခါလေကြာရင်ကိုလိုကန်လည်းဖြစ်နေတဲ့ပိုင်းလေးတွေရှိပါတယ်နောက်ပြီးကြတော့participant တွေကတယောက်ပြီးတယောက်ဝင်လာတော့ကြတော့အဲ့ဒီကောင်လေးနဲ့ distraction ဖြစ်နေတာလေးပါပါတယ်နောက်ကြရင်တော့ပိုကောင်းလာမှာပါเนาะအဲ့ကြတော့အကြံပေးစရာရှိရင်အာမနာနဲ့เนาะအာမနာနဲ့အကြံပေးတယ်ဆိုတာပိုကောင်းမှုရာအတွက်အကြံဉာဏ်ပေးကြတာအကြံဉာဏ်ပေးပါเนาะဖြေးပါနှီးပြောပါမြန်ပြောပါနှီးလွန်းတယ်ဟိုဖြစ်တယ်เนาะဒါမှမဟုတ်ရင်လည်းဒါနဲ့ပို့ပြီးအသေးသေးရှင်းပြပါစသဖြင့်ပေါ့เนาะနောက် feedback ပေးလို့ရပါတယ်အခုကျွန်တော် messenger ထဲမှာဒီ attendance เนาะ attendance ဟိုလိုလက်မှတ်ထိုးဖို့ရအတွက် attendance ခဏတက်မတက်ကိုဟို tick လုပ်ဖို့ရအတွက်ဟို form ပေးထားပါတယ်เนาะအဲ့ဒီ form မှာခဏ attendance လုပ်တဲ့လူတွေအကုန်လုံး click လုပ်ပါเนาะလုပ်ပြီးရင်မနေ့ပြန်ညရင်ကျွန်တော် assignment ပေးပါမယ်
ဟုတ်ပြီနော် ဘယ်အချိန် assignment ပေးမှာလဲရှင်ဘယ်အချိန်ကြည့်ရ ဟောပိုက်စားတယ်တဲ့ Okay assignment ကကျွန်တော်ဟိုကနေညကျွန်တော်ရိုက်တယ်မနေ့ပြန်မနေ့ဆိုရင်တော့မနေ့ပြန်မနေ့ဟိုလောက်ပေါ့9နာရီလောက်မတိုင်ခင်ကိုကျွန်တော်ဟိုတင်နေအောင်ကြိုးစားပါမယ်စင်ပြေလားဗျဟုတ်ကဲ့ပြေပါတယ်ဟုတ်ကဲ့ဗျ Okay ပြေပါတယ် Okay ဗျ Okay Okay assignment ပြန်တင်တော့ဘယ်အချိန်ပြန်တင်ရမလဲမသိဆရာပြန်တင်တော့ကျတော့ဟိုလောက်ထိပေါ့ကျွန်တော်တို့ကဟိုပေါ့အင်္ဂါနေ့ဗုဒ္ဓဟူးနေ့ညကိုကျွန်တော်တို့ကနောက်ထပ် class ပြန်တင်ပါဆိုတော့ကျတော့အင်္ဂါနေ့လေနော်နေ့လေ7 နာရီမတိုင်ခင်လောက်ကိုဟိုစူးစမ်းပြီးတင်ပေါ့နော်ဟိုတင်နေအောင်စူးစမ်းပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တင်တာတွေလည်းကျွန်တော်တို့လည်းလူ90စာသလုံးကျွန်တော်ကိုယ်တိုင်မစစ်နိုင်ဘူးအဲ့ကြတော့ခုနဟိုကို group ထဲမှာနော်ကို9ယောက် group ထဲမှာဟိုပေါ့ကိုချင်းချင်းပြန်ပြီးစစ်ကြမယ်ကျွန်တော်လုပ်ထားတာကျွန်တော်လုပ်ထားတာကြည့်ကြပြီးတော့ okay ဆိုကျွန်တော် group က okay တယ်ဗျဆိုရင်ရပြီကျွန်တော်ကိုယ်တိုင်မစစ်နိုင်ဘူးနော်လူအများကြီးကျွန်တော်စစ်လို့ရှိရင်အကုန်လုံးပတ်ချလဲကုန်ဟုတ်ပြီနော်အဲ့လိုလုပ်ဟုတ်ပြီနော်တမီးတော့အစိမ့်သက်ဆရာလုံးဝနားမလည်ဘူးနော်ကွန်ပျူတာကိုအခုမှစတယ်ရပါတယ်အခုဘယ်နေပြောတာကိုနားလဲလားဟုတ်ကဲ့နား view ဆိုင်ပြီးတော့လိုက်နားထောင်နေလိုက်နားတယ်okay ဘယ်နေပြောတာကိုနည်းနည်းလေးတော့စိမ့်နေဦးမှာပေါ့မတနာနော်ဘာလို့ဆိုတော့ကျတော့ဟို programming ကနားမလည်ဘူးကွန်ပျူတာကိုဟုတ်ဒီလိုပဲအခုတည်းကိုထည့်ထားပေးပါစေဟုတ်ကဲ့နော်ဟုတ်ကဲ့ပြေးသွားကြတာပေါ့နော်အားလုံးတယောက်နဲ့တယောက်ကူညီပြီးတော့လေ့လာကြတာပေါ့နော်ဟုတ်ပြီနော်ဟုတ်ဆရာဟုတ်ကဲ့ပါကျွန်တော်ဟုတ် suggestion လေးတစ်ခုတော့လုပ်ချင်လို့ပါခင်ဗျာဟုတ်ဆရာဟုတ်ကဲ့ပါပြောပါဟိုပါလေကျွန်တော်ဟုတ်ဆရာဟိုအမတန်တာလိုမျိုးဆရာကျွန်တော်တို့ကလေနည်းနည်းဟိုအစိမ့်တဲဆိုလေဆရာဟို group ဖွဲ့တဲ့ခါကျတော့ဆရာအဲ့လိုမျိုးလေးကျွန်တော်တို့ဟို group ထဲမှာအဲ့လိုမျိုးလေးဟိုအဆင်ပြေတဲ့ဟာလေးပေါ့ဆရာကျွန်တော်တို့ group လေးတွေအဲ့လိုမျိုးလေးဟိုမတက်တဲ့လူတွေတက်တဲ့လူတွေဟုတ်အဲ့လိုမျိုးလေးတွေဆရာအဆင်ပြေလားမသိဘူးဆရာဟုတ်ပြေတယ်ကျွန်တော်ဒီအဓိက group leader တွေကိုကျွန်တော်ဒီ computer အခုဒီထဲမှာတက်တဲ့အထဲမှာ computer ကျောင်းသားတွေတခြား programming language တွေကျွမ်းကျင်ပြီးသားတကယ်တော့အလုပ်ဟို computer နဲ့လှုပ်ရှားနေတဲ့လူတွေ computer တက်တဲ့ကျောင်းသားတွေသူတက်လေ့လာခြင်းတဲ့ဟာတွေရှိတယ်သူတို့ကိုကြီးတောင်းပြီးရင်သူတို့ကိုကျွန်တော် group leader ထားလိုက်မယ်ထားလိုက်ရင်သူတို့ပြပါဆရာဟုတ်ပြေးပြီးတော့လုပ်လို့ရတာပေါ့နော်သူတို့မေးလို့ရတယ်ဟုတ်ကဲ့ကျေးဇူးပါဆရာဟုတ်ကဲ့နော်ဟုတ်ကဲ့ပါတော့ဆရာဟိုကျွန်တော် attendance ဝင်ထိုးတာလေအဲ့ link ကိုဟုတ်ကဲ့အဲ့ပေးတော့အဲ့ခင်ဗျာထိုးပြီးသွားပြီဟုတ်ကဲ့ဗျာ page cannot be loaded လို့ပြောနေဟုတ်လားကျွန်တော်ဟုတ်ကဲ့ကျွန်တော်ပြန်စစ်လိုက်ပါဦးမယ်နော်ပြန်စစ်လိုက်မယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ပြီမအေးတန်တာပြောစရာရှိသေးသလားလက်ထောင်ထားသလားအေးတန်တာအေးပြောသမီးပြောသမီးဟွာလေးဒီ Visual Studio ကို install မလုပ်ရသေးဘူးဆိုတော့install လုပ်ရမယ့်ဟာကတော့ Visual Studio download ဘယ်လောက်လဲမသိဘူးဆရာလုပ်ရမယ့်ဟာ Visual Studio 2019နော်အဲ့ဒီမှာဟိုကျွန်တော် PowerPoint ပေးထားတယ် PowerPoint ပေးထားတယ်နော်အဲ့ဒီ PowerPoint အဲ့ group chat ထဲမှာပါပြီးသားလား group chat ထဲမှာ member ဖြစ်ထားပြီးသားလားမဖြစ်သေးဘူးဆရာဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီကို messenger လေးရိုက်လိုက်ပါနော်ဟုတ်ကဲ့ပါ messenger လေးရိုက်ပြီးကျွန်တော်အဲ့ဒီမှာ group chat ထဲကိုထည့်လိုက်မယ်အဲ့ဒီထဲမှာကျွန်တော် link ရှိတယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ thank you ပါဟုတ်ကဲ့ကျွန်တော် Google teaching Google Classroom ဆိုတာရှိတယ်ဗျာဟိုမတော့အဲ့ဒီကောင်ဒီ assignment တွေပါတယ် manage လုပ်ပြတော့ပေါင်းတယ်လို့ပြောစားပါတယ်အဲ့ဒီက install လုပ်ပြီးကျွန်တော်ပို့ဆောင်ပေးပါမယ်နော် assignment တွေဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ပါโอเคစုနန္ဒာထွန်းပြောစရာရှိသေးလားဟုတ်ဆရာတခုမေးကြလို့အခုလေဒီ Vista ဆိုတဲ့ဟာမှာလေရိုင်းနေနဲ့ဟိုပြီးတဲ့အထိမရိုက်သေးပဲနဲ့လေ start လုပ်ပြီးတော့တင်ထားပြီးပြန်ဖွင့်ရင်အကိုရိုက်ထားတဲ့နေရာကနေပဲပြန်အစပြန်ပေါ်လာလားအစကနေပြန်ရိုက်ကမှာလားဘယ်နေရာမှာတော့ဒီ program ကိုရေးနေရဆရာတမီဆောနာဆရာလုပ်လို့ like ရေးထားတာအဲ့နာရ name အထိပဲပြီးသေးတယ် box အထိပဲပြီးသေးတယ်အဲ့ဒါကို start လုပ်ပြီးတော့ file ပိတ်ပြီးတော့နောက်မှပြန်ဖွင့်ပြီးတော့လုပ်ရင်အဲ့နေရာကနေပဲပြန်ပေါ်လာလားသိချင်လို့ဟုတ်တယ်အဲ့နေရာမှာကျွန်တော်ခု save လုပ်ရမယ်အခုကျွန်တော်ဒီနေရာမှာ save all ဆိုတာအခုတွေ့လာကျွန်တော် screen မှာနော်ဟုတ်ကဲ့ဆရာsave all ဆိုတာ diskette ပုံလေးနှစ်ချက်နဲ့အဲ့ save all ကိုနှိပ်ပြီးလို့နှိပ်လိုက်လို့ရှိရင်ဒါ save လုပ်ပြီးသွားပြီနောက်တစ်ခါပြန်ဖွင့်လိုက်ရင်နော်အဲ့နေရာလေးပြန်ပေါ်တယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဗျโอเคနောက်ပြီးကိုတီဟာနိုင်ပြောစရာရှိသေးလား
ဟုတ်ကဲ့ဆရာကျွန်တော်ဟိုလေးမေးချင်တော့ဆရာကျွန်တော် Windows 7ပြင်တာလေးဆရာအဲ့ဟိုVisual Studio ရပြင်တာအဆင်မပြေလို့ဆရာ Windows 10ကြာလေသူက key down နေတာပေါ့ဆရာ key ကြာလေဟိုရရအဆင်ပြေ 8.1 လောက်ဆိုဆရာအဆင်ပြေလားမသိဘူးခင်ဗျာ 8.1 ဆိုရင်တော့အဆင်ပြေမယ်ထင်တယ်ဗျ7ကတော့အဆင်မပြေဘူးကျွန်တော်လည်း 8.1 ကတော့အဆင်ပြေပါတယ်ဟုတ်ကဲ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့အရာလေးသိချင်တော့ဟုတ်ကဲ့ဗျဟုတ်ကဲ့နော်ဟုတ်ကဲ့အဲ့ဒါကိုဆရာမြင့်ကိုမြင့်ရမေးကြရှိသေးလားဗျာအဲ့ဒီ source code ပေါ်နေရနေပြီးတော့ဟိုငကို window ပြန်သွားခြင်းဘယ်လိုသွားဟိုအပေါ်လေးမှာဗျဟို form ကိုပါတယ်နဲ့ form1.cs ဆိုတာရယ် form1.cs design ဆိုတာရယ်အဲ့ design ကိုနှိပ်လိုက်ရင်အဲ့တော့ဟိုကျွန်တော် design ကိုရောက်သွားတယ်ကိုကျွန်တော် screen ပေါ်မှာတွေ့လာတယ်အဲ့လိုပြောင်းနေတာဟုတ်ကဲ့အဲ့ဒီအပေါ်လေးမှာဒီမှာအပေါ်လေးမှာ form1.cs form1.cs design ဆိုတာနော်ဟုတ်ကဲ့နော်တွေ့ပြီဟုတ်ကဲ့အဲ့ဒီကောင်နှစ်ခုလုံးပိတ်လိုက်တယ်ဟုတ်ကဲ့အဲ့ဒီကောင်နှစ်ခုလုံးပိတ်လိုက်တယ်အဲ့ဒါကိုပြန်ပေါ်ခြင်းလဲဆိုရင်ညာဘက်မှာကျွန်တော် form1.cs မှာ designer.cs ဆိုတာရှိတယ်နော်အဲ့ဒီကောင်ကို click လုပ်လိုက်ရတယ် form1.ds ကို design ပေါ်လာမယ်အောက်ကကောင်ကိုနှိပ်လိုက်လို့ရှိရင်ကုတ်တွေပေါ်လာမယ်ဟုတ်ပြီနော်ဟုတ်ပြီတွေ့ဟုတ်ကဲ့ဗျဟုတ်ကဲ့ဟုတ်ကဲ့ကဲအဲ့ဒါဆိုမေးစရာရှိပါသေးလားတကယ်လို့အခုမေးစရာအခုမမေးလဲရလို့မေးစရာရှိသေးတယ်မဟုတ်ဘူးပါတယ်ကျွန်တော်တို့ Messenger ထဲမှာကျွန်တော်တို့ကောင်းကောင်း communicate လုပ်လို့ရပါတယ်နော်ဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ခဏဒီမှာပဲကျွန်တော်တို့ပြီးလိုက်ရအောင်ဟုတ်ပြီနော်โอเคအဲ့ဒါဆိုဗိုလ်တော်ဦးလေးပြန်ပြမယ်နော်ဗိုလ်တော်ဦးလေးကြာရင်ပြန်ပြပါဆရာမင်္ဂလာပါကျေးဇူးပါဟုတ်ကဲ့ဗျာကျေးဇူးပါကျေးဇူးပါဆရာကျေးဇူးပါ good night good night ကဲကလေးလေးပိုက်စားနေပြီကြောကြပါမယ်